แล้วไม่ฉิมได้ดีนะอายุเวรเปาะเปียเปียเนี่ยตังค์ไงที่สุลวยๆลิ้นเวเปาะเปียนัดของก้อนเนี่ยขอเปียกระชากหมดว่าพระเวสสันดรนะอธิกอายุจริงๆเฉยๆที่อย่างเนี่ยเฉยๆนะพระอริยตังค์ยตนะ3บาအဲ့ဒီယတနာ၃ပါးရဲ့အကျိုးကြည့်စုတွေဆောဆောနာတော့ဟာသီလပေးတော့ခါတဲ့ကသီလပေးနေတော့တူအောင်ဆူပေးတာပေါ့အဲ့မှာစကလုံးတစ်လုံးလေးထပ်လာလို့တတိယဘုဒ္ဓတဗုဒ္ဓမဟာဒေဇဝန်တော်ဓမ္မတဘုဇံမဟာပညာဝန်တော်တန်ခတ်ဘုဇံမဟာဘောကဝန်တော်ยตนะตาไสยตังพลังตะโลยุสุตังรัตตะโสมหาโภกะโดตังรัตตะตังฆาระอศีตุญญะโตอาปุสังกระวะนิจุละสงมุยฉิโคปุสวะฉิมิมหาโภกะโดสีสิงอุสสารเยรณาสิงวิอธิธิปอมญะฉิโตเนปี้สงในมาปิอิဆိုလိုတဲ့အရာမှလည်းဘုရားတရားတဏှာယရဏသုံးပါးထဲမှာဘုရားကိုပူဇော်တယ်ဆိုရင်တကူးကြည့်တရားကိုပူဇော်တယ်ဆိုလို့ရှိရင်ပညာဉာဏ်နဲ့ကြည်မှန်တဏှာကိုပူဇော်တယ်ဆိုရင်တော့မဟာဘောကဝန်တော်လည်းစီစဉ်ဥစ္စာယရဏဆွေမွေအထွေထွေပေါများချင်းတို့နဲ့ပြည်စုံမယ်အဲ့ဒီကြောင့်တော့ကြောက်သဗ္ဗံကုံကိုအယုံပြုပြီးတော့သူဘုရားဘာသာမှာယုံကြည်သီးမှရှိကကုပ္ပယဖြစ်တဲ့ဘုရားအကြောင်းတော်မကြခဏကြားသည်တရားလည်းပဲတရားစခန်းဝင်ကြားသံဃာဆိုတဲ့အကြောင်းအရာတော့ကြားသည်ဖို့ခက်ခဲအကြောင်းအဲ့ဒါပြောပြသံဃာကိုယုံကြည်သီးမှရှိကကုပ္ပယဆိုရင်ပါကျူးရတယ်ဆိုရသံဃာဆိုတဲ့အရာဖြူစင်တန့်ရှင်းတဲ့ညီညွတ်တဲ့ညံ့မြတ်တဲ့ဖြူစင်တန့်ရှင်းညံ့မြတ်တဲ့အပေါင်းစုဖွဲ့စည်းဥသံဃာတဲ့လို့ခေါ်အဲ့ဒီသံဃာထဲမှာသမုဒိသံဃာပရမထသံဃာလို့တမျိုးရှိသမုဒိတံဃာဆိုတာကအိမ်ထဲဝင်ပြီးတော့ကံဘဝနဲ့သမုတ်ထားတာကိုအဲ့ဒါသမုဒိတံဃာလို့ခေါ်အခုမျက်စိရှိမှမြင်နေကြရတဲ့ဟူဖုံးကြီးဒီဖုံးကြီးဆိုတာတော့အဲ့ဒါသမုဒိတံဃာလို့ခေါ်အဲ့ဒီသမုဒိတံဃာနဲ့တရားအလောက်အားထုတ်လို့မင်းရဲ့ကိုယ်နဲ့လိုက်ပါမျက်မှောက်ပြုနေတော့တယ်စွာအားရှိတယ်ပုဂ္ဂိုလ်တွေသောတပန်သက္ကတကအနာဂံယဟန္တာဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေကတော့ပါရမတ္ထသံဃာတလူခေါ်အဲ့ဒါသံဃာနှမျိုးပေါ့အဲ့ဒီသံဃာနှမျိုးထဲမှာဒီနေ့ပါရမတ္ထသံဃာတရားရရှိပြီးတဲ့ယဟန္တာဖြစ်ပြီးတဲ့အရှင်မြတ်လေပါရမတ္ထသံဃာအဲ့ဒီပရမတ္ထသံဃာကိုပူဇော်တယ်လူတန်းနဲ့ရှိခိုးပူဇော်တယ်ဆိုရင်ကြီးမားတဲ့အကျိုးတရားတွေရတယ်အဲ့ဒီသံဃာတွေကသံဃောဒိဏဒိဏကန္တာဟောပွားကန္တာကဆိုတဲ့ခရီးခဲကြီးကိုကြောဖြတ်စေနောက်တစ်ခုကလည်းဆိုပုံညာခိတ္တအနုတ္တရာအဲ့ဒီတန်ခါတွေတန်ခါတွေဆိုတာကောင်းမှုမျိုးစီတို့ရဲ့စိတ်ပြူကြဲချတဲ့နေရာဖြစ်တယ်ဒီလိုပြောတော့ပရမတ္ထတန်ခါအဲ့ပရမတ္ထတန်ခါဘလို့ပုဂ္ဂိုလ်လဲဆိုဖယရှင်လက်ထက်ခေါင်ကာလလုံးကအရှင်သာရိပုတ္တရာတို့အရှင်မဟာမောက္ကလံတို့အရှင်ကိမိလာတို့အရှင်ဗတ္တိယတို့အရှင်အနုရုဒ္ဓတို့
စမကသဘာတော့အစရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်ပေါင်းများစွာတဲ့ကဖယ်ရှင်လက်ရတော်ရအတ္တတာကပွဲထုကိုရစုခူးရယူတဲ့အရှင်သာရိပုတ္တရာလက်ဝဲတော်ရတော်စုခူးရယူတဲ့အရှင်မဟာမောက္ကလအဲ့ဒီအရှင်သာရိပုတ္တရာနဲ့အရှင်မဟာမောက္ကလတော့ဖယားကလွဲသူတို့မျက်စုံတယ်အရှင်သာရိပုတ္တရာကတကူရမှာအရှင်သာရိပုတ္တရာကပြင်းညအရာမှာဣတတပွဲရတယ်အရှင်မဟာမောက္ကလကတကူတော်နေရာမှာဣတတပွဲထူရယူထားသူတို့ဒီဘက်မှာနေကြကြလဲဆိုတဲ့အခါရာစကြုံမှာနေတယ်ရာစကြုံဗလိမစကြုံတောင်းအလုံးကပုံရာစကြုံရာစကြုံမြို့ဆိုတာကောင်းပြီပပလည်းဝိညာဉ်ဒီနေရာနိုင်ငံရဲ့တောင်ပိုင်းမှာရှိပြည်ကပြည်နယ်ထဲမှာရှိအဲ့ဒီပြည်ကပြည်နယ်ထဲမှာဒီနေ့ထိကြအောင်တော့မြို့ဟောင်းနေရာရှိသေးတယ်အဲ့ဒီဘယ်သူကြိုးပြီးဘသူကအုပ်ချုပ်ဆိုးဆောင်မလဲဆိုတဲ့အခါပိန်မိကာကမင်းကနေအုပ်ချုပ်ဆိုးဆောင်အဲ့ဒီပိန်မိတနာမင်းကဖယားရှင်ကပထမဦးဆုံးစတင်ပြီးတော့တွေ့တွေ့ကြတဲ့ကတော့တောတာပံဖြစ်သွားပြီ။တောတာပံမင်းကြီးပေါ့ဗျ။မင်းကြီးကတော့တောတော်တနာတောတာပံဖြစ်ဖို့ခက်ခဲပါလေ။တင်းပြည့်စီမံနေရတဲ့နယ်ပယ်။ဖယားတရားတော်တောတော်တနာစိတ်ဝင်စားမှုတိတ်ရှိဦးတာကြောင့်တောတာပံဖြစ်တာနဲ့။အဲ့တော့အခုပိုင်မိဒနာမင်းကတော့ရစပြူကြည့်ရှင်ဘယင်ပိုင်မိဒနာမင်းကဘုရားရှင်နဲ့တွေ့တွေ့ချင်းတရားနာတော့တော်ရမှဖြစ်တယ်အဲ့ဒီရစပြူမျိုးမှာအောက်ချုပ်ဆူဆာရစပြူမျိုးဆိုတာကအရှိတုံးကတော့ကြီးကြီးပေါ့ရစပြူမျိုးရဲ့ဝန်ကျင်မှာတောင်းရင်ရှိတယ်ကြောက်တောင်းရှိတယ်ဒီနေ့အထိကြောင့်လည်းရှိသေးတယ်အဲ့ဒီတောင်းအိယသဂျုံမျိုးရဲ့အရှိဖက်မှာထိတ်စကုတ်တောင်းပန္တဝတောင်းဝိဘုံလတောင်းဆိုပြီးတော့တောင်းကုန်းလုံးရှိတယ်။အနောက်ဘက်မှာကျတော့ဣတိကိလိတောင်းဝိဘာကဝိဘာကတောင်းဆိုပြီးနှလုံးရှိတယ်။တောင်းမလုံးရှိတယ်။အဲ့တော့ခုအရှင်သာရိပုတ္တရာကပေမာသရင်သုံးလဲဆိုတော့အရှိဖက်ကတောင်းတိုင်းရှိတဲ့တောင်းဆုံးမှာကိစ္စကုတ်တော်ဆိုတာရှိတယ်။အဲ့ဒီကိစ္စကုတ်တော်ဦးဇင်းတို့လုံခဲ့ပြည့်တဲ့နှစ်လောက်ပါနှစ်ခါရောက်ဘူးတဲ့နှစ်ခါရောက်ဘူးတဲ့ကိစ္စကုတ်တော်မှာဘုရားရှင်သတင်းသုံးတော်မူတဲ့နေရာအကြောင်းနေရာခုတစ်ခုရှိတယ်။အကြောင်းနေရာဆိုတော့အကြောင်းတော့အကြီးမဟုတ်ပါဘူး။ဟိုမြောက်ဘက်ကဦးဇင်းတို့ဆောက်ထားတဲ့အကြောင်းလောက်ပဲပြင်ကြောင်းလောက်ပဲရှိတယ်။အဲ့ဒီနေရာအမှန်လေရလေရှိအပြင်ကြောင်းတော့မကြည့်တတ်ပါဘူး။ကိုခပ်သေးသေးလေးပါ။အဲ့ဒီနေရာမှာဘုရားရှင်ရဲ့အကြောင်းတော်ရဲ့နေရာရှိတယ်။နေရာရှိတဲ့အချိန်ကကျတော့ဦးဇင်းတို့အဲ့ဒီဖိတ်စကုတ်တောင်တက်ရတယ်။ဖိတ်စကုတ်တောင်တောင်ထိုက်တဲ့ဘက်တော့မဟုတ်ဘူး။တောင်ကလမှာဒီဘက်ရှူနေနဲ့မြောင်နေနဲ့တောတော်နေနဲ့မြောင်နေလေရှိတယ်။ဦးဇင်းတို့အဲ့ဒီနေရာရောက်ဘူး။ဖယ်ရှင်ကြောင်းတော့ကြောက်ကြည့်တော့မယ်နေရညာဖက်ဒိနာမှာကုနှလုံးရှိကုဆိုတာကြောက်ဆောင်ရင်းပါပဲအဘွားကြောက်တုံးကြီးကြီးအဲ့ဒီကြောက်တုံးအောင်မှာလိမ်ကူလေးသေးသေးလေးအောက်ဘက်ကတကူရှိတယ်အဲ့ဒီတကူကတော့အရှင်မဟာမောက္ကလတရားအထုတ်တကူတဲ့အပေါ်ဖက်မှာတော့နည်းနည်းလေးခက်လန်းလန်းလေးဖိတ်မဝေးလာဘူးတလောင်းနဲ့ပြောက်ကကြောင်းတော့ရေကနာလောက်ရှိပြောက်ကရေတွင်းနာလောက်ရှိအဲ့ဒါအဲ့မှာကုတကူရှိတယ်ဝင်တက်သွားတဲ့အပေါ်လမ်းနှပေးရဲ့ဒေါင်းတဲ့အမမွေးတဲ့ပန်းနာတာနဲ့ပူဇော်ချက်အဲ့ဒီနေရာချက်တော့လူတရားအထုချစီရည်ဆိုင်ငယ်
တော်ရတောင်းနေနဲ့ဆိုတော့ကြောက်ဆောင်နေနဲ့ဆိုတော့စိတ်ထဲမှာကြည်လူတယ်တရားဝါသနာမပါတဲ့လူကြတော့ကြောက်ဆိုင်နေမှာပေါ့အန္တရာယ်ကြတော့အာဥစ္စာလို့ဆိုတော့စိတ်ကြည်လူတယ်ဓမ္မတောင်းတဲ့လမ်းတရားအင်္ဂတိခင်းထားပြီးတော့ဒီကတိတွေတတ္တရားလောက်ထပ်ပြီးပါလားအရှင်သာရိပုတ္တရာကအဲ့ဒီနေရာမှာသူ့ရဲ့ကုဏမေကဝက်တူးလိုက်ကိုလို့ခေါ်ဝက်တူးလိုက်လို့ခေါ်အဲ့ဒီမှာအရှင်သာရိပုတ္တရာမထေရကနေပြီးတော့အဲ့ဒီမှာအမြဲတမ်းသတင်းသုံးတယ်။အမြဲတမ်းသတင်းသုံးတဲ့အခါဒီနေ့သောခါကာလမှာတော့နိရောဓသမပဝင်စားတယ်ပေါ့။နိရောဓသမပဝင်စားပြီးတဲ့အချိန်ကကြာတော့ဒီနေ့ငါနိရောဓသမပဝင်စားတယ်။နိရောဓသမပဝင်စားလို့ခဏရဲ့ပြည့်မြောက်လို့ဓိရောဒသမပတ်ကနေထလာတယ်ဆိုရင်လူတဲ့ပုဂ္ဂိုလ်တွေသူ့ကိုတစ်ခုခုလူရရင်ချက်ချင်းအကျိုးပေးသွားစီတယ်ချက်ချင်းအကျိုးပေးသွားတယ်အဲ့ဒါတည်တယ်ဒါနဲ့သူ့ဘသူ့ကိုဆုံးခတ်ကြမလဲဆိုတော့သူစိတ်ကူးကြည့်တော့တခါတော့ကသူ့ကိုဆုံးလူဖို့တဲ့တကောက်တကံလည်းမရနဲ့အောင်သွားတတိယသတ္တိရတဲ့ခါကျတော့အဲ့ဒီသူ့လင်မယားမြောက်ကသူ့ယောက်ျားကဘယ်လိုခေါ်လဲဆိုမောင်ပုံနာခေါ်တယ်ဘယ်လိုခေါ်လဲမောင်ပုံနာဘုံပင်ပြောနေတာမဟုတ်ဘူးတကယ်ပြောနေတာနော်တကယ်ပြောနေတာအခုစောစောကတော့သူ့နေရာလည်းရှိသေးတယ်သူတရားအထုတ်တယ်ဝတ်တူလင်ကိုဆိုတာရှိတယ်ဥစဉ်တော့အမှနခါထိုင်ခဲ့ဖူးတယ်အဲ့ဒီဝတ္တုလင်ကနေပြီးတော့ခဏရက်လုံးလုံးအဲ့မှာသူကနိရောဓသမပတ်နဲ့ဝင်စားပြီးနေနိရောဓသမပတ်ကနေချလာတဲ့အချိန်ကတည်းကငါဘုသူချင်းမြောက်မလဲလမ်းကြည့်လိုက်တဲ့အခါကျတော့မောင်ပုံနာသူမိမကဘယ်လိုခေါ်လဲမဲအောက်တလားဘယ်လိုခေါ်လဲအဲ့ဒါဆိုမောင်ပုံနာနဲ့မဲအောက်တလားပေါ့မောင်ပုံနာနဲ့မဲအောက်တလားကအယားဆင်းရဲ့သာရှိမယ်ဒါမဲ့စေတနာအဲကောလူရှင်းရပေမဲ့စေတနာမရှင်းရဘူးစေတနာတတိယစေတနာလူချင်းနဲ့တန်းချင်းနဲ့ပေးချင်းနဲ့ကန်ချင်းနဲ့နည်းနည်းရှင်းလူချင်းနဲ့ဒီစိတ်တနေ့တော့အဲ့ဒီလိုသူဖလားသမဘထလာတဲ့ကမောင်ဘုံကဖေရောက်လဲဆိုတာလမ်းကြည့်လိုက်တဲ့အချိန်လက်ထုံသွားလက်ထုံသွားတတိကြီးလေပေါ့သူလေတော့ပဲရှိမောင်းလူရှင်းရဲဆိုလေရှင်းပဲလူရှင်းရဲလို့ပြောလို့ရမလဲဟုတ်လားအဲ့တော့လူရှင်းရဲဖြစ်တော့သူကလေထွန်းတာပေါ့တတိကြီးလေသတ်ထွန်းနှောင်းနှောင်းမောင်းပြီးတော့လေသတ်ထွန်းလေသတ်ထွန်းတဲ့အခါကျတော့လေထွန်းတော့မယ်နှောင်းတွေဝင်တက်ပြီးတော့မှထုံလို့လောက်ထုံးရှိသေးတယ်အရှင်သာရိပုတ္တရာမထေရမြတ်ကနေပြီးဝတ်တူးလည်းဘုရားနဲ့ဆင်းလာပြီးတဲ့နောက်အဲ့ဒီလေတော်ထဲမှာတပိတ်ပိတ်ဒီသူရှိမှလာရအဲ့လိုလည်းရက်တဲ့အချိန်ကကြက်တော့မောင်ပုံနဲ့ကအကင်းပန်းလေလူသာဆင်းရဲတယ်တွတ်တွတ်ထက်တဲ့ဉာဏ်ရှိဧကန္တဒီအရှင်မြတ်ငါရှိကိုရောက်လာတယ်မနဲ့အစွန်ကြီးရှိသေးတယ်ဒီနေ့ရတည်းရရောက်လာတယ်ဆိုအီကနာမျက်နာတော့မသိရသေးတော့ဘူးမျက်နာမသိရဘူးအဲ့ဒါဘာလို့မှလဲဆိုမျက်နာသိဖို့သပိုက်အရှင်သာရိပုတ္တရာရဲ့လက်ထက်ယူပြီးတော့မှရည်ကြည်ကြည်လေးခတ်ပြီးလှူလိုက်ရည်လှူပြီးပြီဆိုတဲ့အချိန်ကကြတော့ရည်လှူလိုက်ရတဲ့အရာသူစိတ်ချမ်းမှာအရှင်သာရိပုတ္တရာမျက်နှာကြည့်ရတယ်ကြည်ကြည်လို့ပါဘာလို့ကြည်တယ်လဲဆိုရဟန္တာတွေကမျက်လွတ်မျက်နှာကြီးလေတာမရှိတော့ကြည်ရတချက်အတိညာပြည့်စုံတဲ့လူတွေရဲ့မျက်နှာကြီးကြည်လင်းတယ်တချက်အဲ့ဒီနဲ့ချက်ကြောင့်အတိညာအနေနဲ့ကြည့်မယ်ဆိုရင်အရှင်သာရိပုတ္တရာကဘုရားကလွဲသူ့ဣတတဲ့ပွဲပေးထားတာအကတော်ကပွဲထူပေးတာပေးထားတဲ့အချိန်ကကြတော့သူ့မှာ
ဉာဏ်ပညာအရာကမ္ဘာလောကမှာ30ဘုံလုံးမှာသူ့လောက်ဖျားလွဲနေသူ့လောက်ဉာဏ်ကြီးတဲ့လူဘယ်သူမှမရှိဘူးသူ့ထက်ဉာဏ်ကြီးတဲ့ဖျားမရှိတော့ဒါကြောင့်ဉာဏ်ကြီးရင်လည်းမျက်နှာကြီးတဲ့ဒီငိမ့်တဲ့အိန္ဒြေနဲ့ပြည့်စုံအတွင်းနဲ့လောဘအစားရှိတဲ့ကိလေသာမရှိဘူးဆိုရင်လည်းပဲကြည်လင်နဲ့ပန်းရှင်းအရှင်သာရိပုတ္တရာရဲ့မျက်နှာကိုကြည့်ရတော့ကြည်ကြည်ညူစရာကြီးပေါ့မျက်နှာကြည်ကြည်ညူစရာကြီးနော်ဒါကြည်ညူစရာကြီးဆိုတော့ရည်လေးခံတူလိုက်ပြီးတော့ထမတ်တူလေးတစ်ချောင်းနဲ့ဟိုသိချုံလေးမှာဟိုသွားတိုက်ဖို့တပူတစ်ချောင်းခောက်လိုက်တာတပူတစ်ချောင်းနဲ့ရည်တတပိုက်ပေါ့ဗျာအဲ့ဒါလူလိုက်တာလူရတဲ့အရှင်ကကြတော့သူစိတ်ထဲမှာအရှင်ကိုပြောသွားလားနော်ဘာဖြစ်တတ်လဲအရင်ပြောသွားဘာလို့လို့ပြောတာလဲလူရလို့ဘာလို့ပြောတာလဲလူရလို့ပြောတာအကောငါကုသထူတာဒီနေ့မနေ့ကတော့အရှင်သာရိပုတ္တရာငါ့ကိုတတ်တတ်ချင်းတော့မလို့ဓာတာနဲ့တူပါရဲ့အမုန်းပြေသွားတာလေသူစိတ်ချင်ဘာမှမစားပြီပဲစားတာထက်ရတာကြီးသွားတာနော်စိတ်ထဲမှာပျော်သွားတာအဲ့တော့ဒူရတော့ပျော်တယ်ဆိုတဲ့ခံစားမှုဟာတော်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 ခံစားနိုင်ဖို့ခက်ခက်ခက်ပါအများအဖြစ်ယူရလို့ပျော်တာလည်းရှိဟုတ်လားအလူဖုံများများကြောက်ဘူးလားဟမ်ပဲပောက်ဖုံများများကြောက်ဘူးလားပါရင်လည်းကြာရင်သူများဟိုတနေ့တည်းနောက်ဖက်ကရည်ရင်တူတယ်ဖောင်းတော့တကရည်ရင်လာတူတဲ့အခါသူတို့ငါတူတာသူတို့ငါတူတော့အဲ့ဒါသူကဗာပြောလဲဆိုတော့ဦးစင်းနဲ့လဲငယ်တော့ရင်ရင်းနေနေတာပေါ့ရင်းနေနေတော့သူဗာပြောတော့ဆိုတော့ဒီတွင်ပြီးဒီတွင်နေတူးလို့ပြီးသွားပြီဘုန်းကြီးပိုင်ဆံပြပဲဘုန်းကြီးတို့တယောက်မသိငါသိဆုချိုင်ကောပါအထင်ကြီးဝင်နေဟဲ့တဲ့တော့ဘုန်းကြီးငါပြမှမရှိဘူးလို့ဒါသူကလူထက်လို့ဟောပါတော့တာလေကိုရှိကငါပြမှမရှိဘူးရှိတယ်မရှိတာတော့တပည့်တော်မသိဘူးလေအကယ်၍ရှိခဲ့တယ်ဆိုရင်တယောက်ငါတိုင်ငါတိုင်တော့ဆူချိုင်းဘလို့ကောင်းလဲတပည့်ရစင်သာလူဖို့မျော်လင့်သလားယူဖို့မျော်လင့်သလားယူရှင်းတာရရင်ဘလို့ကောင်းလို့ရရင်ဘလို့ကောင်းလို့ဒါလူတွေမျော်လင့်ချက်ပဲအဲ့တော့ဒါသဘောဝါယူဆက်ကအတွင်းထဲမှာမွေးရပါယူမတင်ရဘဲနဲ့တတ်တဲ့ဟာအခုသူပြောတယ်ကြည့်ပေါ့ခုယုတရားဆင်ကိအတိတ်ဆိုင်ရန်ဘလောက်အောင်လေကောင်းလားဟောနော်နော်အဲ့ဒါကောင်းပေါ့ယုတရားဆင်ကိအတိတ်ဆိုင်ရန်ဘလောက်အောင်လေနော်တကမိုင်းဒီလည်းပဲစခွတ်ကျူးဒီလည်းပေါ်ယူကြည့်ကြည့်ရန်ဘလောက်အောင်လေနောက်ကလေးမလေးလည်းမဟုတ်သေးဘူးတော့အဲ့ဒါတတိကျတော့ချက်တော့အမေအဖို့လှလာရွေးဖို့ပြင်ဝင်ပြီးဘလောက်အောင်မယ်ရရင်ပြောချက်ဟောတော့ကရဟောကရရင်မပြောဘူးလားဟဲ့ရရင်ပြောတယ်အဲ့ဒါတဘဝလူစိတ်ထဲမှာဒီတယောက်ထဲမဟုတ်ဘူးလူတိုင်းကရရင်ပြောချက်ယူရပြောတာဒါပေမဲ့သူဆန်းတဲ့အချက်ကတချို့ကယူရလို့မပြောဘူးလူရလို့ပြောတဲ့လူကရှိတယ်။လူရမှပြောတယ်လူ။ယူရမယ်ဆိုရင်ရှက်တယ်လူရမယ်ဆိုရင်ပြောတယ်။ဒါလို့ရှိသေးတာ။အခုမောင်ပုံနာကြည့်ပေါ့။တစ်ထည့်အိမ်မှာစားဝင်နေမပြေလဲလို့လှုပ်လှုပ်ရပြီမလို့။လူချင်းတော့ပါလိနေတူရှိလိုက်ရင်တော့သူ့ဖို့စားဖို့မဟုတ်ဘူး။လူရိုက်ဘလောက်အောင်လဲသူများတွေလူကြတာစီကြည်မောင်းခအလူတန်းတွေဘေးကြတာတို့ဘယ်တော့မှများအဲ့လိုလူနိုင်ပါမလဲနေတဲ့နေတဲ့တွေးတာ
ရဖို့လားလူဖို့လားအာယူဖို့မဟုတ်ဘူးလူဖို့ပဲတွေ့တယ်သူများတွေလူနေကြတာအရှင်ဘုရင်တွေအချောင်းတွေជីជីကြက်ခါခါနာနာသာသာနာနာကြီးဆော့လူတတိကြီးရဲ့လည်းပဲတန်ခါတော်တွေကိုသင်္ကန်းအစရှိသူတို့ကိုလူတန်းဆက်ကတဲ့လူတွေလူတို့များဆင်းရဲလိုက်တာလူနိုင်ပေါ့ပေတော့မှများအဲ့လိုလူကမလဲအမြင်နဲ့တွေ့တယ်အဲ့လိုလူဖို့မရှိဘူးလူဖို့မရှိဘူးလူဖို့မရှိတဲ့အခါကျတော့ခုအရှင်သာရိပုတ္တရာလာတဲ့အခါကျတော့ရေလေးတစ်ပိုက်လေးကပ်လို့ရတာပြောဦးလားပြောလိုက်ပြောတော့လဲဘာလို့လို့ပြောရလဲလူလို့ပြောတာတပူလေးတစ်ချောင်းသမတူလေးနဲ့ခုတ်ပြီးတော့အဲ့ဒါတူလေးတူလေးတဲ့အခါပြောသွားအင်းမဟုတ်တဲ့ကောင်ကံကောမိမလိုက်တော့ကုသိုလ်အများဝင်ပေးဦးမှာပဲဟုတ်လားအေးမိမခုနကဆုံးပုတ်လိုက်တော့မိမအများတော့အောင်ရပါရင်ပေးဝင်လိုက်တယ်လို့ပေါ့အဲ့ဒါနဲ့အရှင်သာရိပုတ္တရာကနေပြီးတော့ဘောပုံနာစိတ်ကျေနပ်ချင်းမြင်ပြီးတဲ့အခါကျတော့သုခကြွားကျားစီကြုံမြုပ်အတူဒီဆုံးကကြွားမလဲဆိုတဲ့အခါအဲ့ဒီမှွန်ပုံနာရအိမ်သူဖြစ်တဲ့မဲ့ဥဒ္ဓရာရှိကဆုံးကကြွားမဲ့ဥဒ္ဓရာဘယ်လိုလဲဟဲ့အဆုံးဒီနေ့ဒီချိန်တော့မကြက်သေးတော့ပါဘူးငါသွားရင်လည်းသူ့အင်္ဂါဘယ်မှာလဲကြည်တစ်ထိပ်အိမ်ကမှအဖြေရလေးဆွဲပြီးနေရတာရှင်းရလို့နော်အဲ့ဒါနဲ့အရှင်သာရိပုတ္တရာကနေပြီးတော့မှဒီအချိန်သွားရင်လည်းသူ့အိမ်ကသွားလို့မတင်လျော်ဘူးတတိအိမ်တော်ချောင်းမှာဝင်ဖို့လားလဲကတိကအော်ကြီးဖြစ်နေတယ်သောဝင်ခံလို့မတင်လျော်ဘူးဆိုတော့သူထမင်းပုတ်လာတဲ့အချိန်ထိစောင့်အဲလမ်းပိုင်းနဲ့တိချုပ်လေးတိချုပ်တွေးအဲ့ထက်ဝင်ပြီးတော့ဖလားကမှာပါဝင်စားလိုက်သေးတာတရားထိုင်တော့ဆိုင်တို့နားလေပြောရအောင်ဟာလားတရားဝင်ထိုင်တရားထိုင်လို့တဏှာကြီးကြောကြောနဏှာကြီးတော့ချမ်းလာတဲ့ချိန်ဟင်းဒီချိန်ကတော့ဘယ်ဥဒ္ဒရာထမင်းပုလာတော့ပြီးဆိုတော့ပြုထဲကြွားတော့ကြွားတဲ့အခါဘယ်ဥဒ္ဒရာကလည်းပဲသူ့လင်တော်မောပေါပုံနာအတွဲဆိုပြီးတော့ပလိမ့်နေတောင်းနေထဲမှာထမင်းထုတ်လေးထက်ဟင်းကျဲလေးထက်ပြီးတော့မှအဲ့ဒါလာတာသမင်းပေါ်လာသူသမီးလေးတယောက်ရှိတယ်အဲ့ဒါလဲဥဒ္ဓရာလို့ခေါ်ဥဒ္ဓရာတော့ဘယ်နဲ့သွားတယ်တော့မသိဘူးဒီထက်မှမပါဘူးဘယ်နဲ့သွားတော့ဒီဥစ္စာတင်တော့တက်နေတဲ့လူတွေအဲ့ဒါတော့တက်နေတဲ့လူမပါလာဘူးဒီမှာသမင်းပေါ်လာတယောက်ထက်ပဲသမင်းပေါ်လာတဲ့အချိန်ကကျတော့အဲ့ဒီမှာထိတ်တိတ်ရင်းဆိုအရှင်သာရိပုတ္တရာနဲ့ဝါဆိုအကွေလေးတစ်ခုကလာတူဟာသူဘူရောဤပဲအရှင်သာရိပုတ္တရာကမိမိချင်းဝတ်တာပါကြည့်ဘူးဟင်ဒီအချိန်ကျတော့ဧကနာမြို့ထဲဝင်တော့ရှိသေးဆုံးရသေးမှာမဟုတ်ဘူးသူဆုံးတော့အရှင်ဖေဟောဆုံးကကျတော့တပိတ်လေးခွင်းတော့ပါဗျာခွင်းပြီးကြည့်လိုက်ဆုံးတလုံးတော့ပါလေဟာငါပဲခွင်းကြီးပဲခွင်းကောင်းကြီးပဲလူချင်းပေမဲ့တခါတည်းလူဖို့ဝုထုလက်ထက်မှာဝုထုပြည့်စုံမှုရှိဘူးတခါတည်းကတော့အဲ့ဒီမှာလူမဲ့ဝုထုပြည့်စုံရှိပေမဲ့လို့အတုခံတဲ့ပုံပုံမရှိဘူးအဲကြောင့်အတုဖြစ်မြောက်ဖို့ဆိုတာမလွယ်ဘူးအခုငါလက်ထက်မှာပုံပုံနာဖို့ထမင်းပူလာတဲ့ထမင်းထုံလဲပါတယ်အတုခံတဲ့ပုံပုံလဲပြပင်းလာတွေ့တယ်ငါမှလူချင်းနဲ့ဆိုင်တဲ့စေတနာပြည့်တာအတုချင်းနဲ့ခဲ့ချင်တာတအားချင်းနဲ့တာအဲ့ဒီအချိန်မှာအရှင်သာရိပုတ္တရာတပည့်ထက်ကိုလောင်းထဲလိုက်တာလောင်းထဲလိုက်တဲ့အချိန်ကကျတော့ထဝက်လောက်ရောက်တဲ့အခါအရှင်သာရိပုတ္တရာကနေရောချက်ထောင်းဆိုတဲ့အတိတ်ပဲပေါ့လက်နဲ့ကပ်ထားလိုက်မေဥတ္တရာကကင်းပါတက်ပတ်ညံ့ချက်အာဒါတော်လို့ပြောနေတာသူထဝက်ပဲလူခံမယ်ဆိုတဲ့အတိတ်ပဲအဲ့လိုပြောနေတဲ့အချိန်ကကြတော့အရှင်သာရိပုတ္တရာကိုရှောက်တယ်အရှင်ဖျားတပည့်တော်မှထမင်းထုတ်လာတာနှစ်ယောက်စာမဟုတ်ပါဖျားတယောက်စာညလေးပါဖျားတယောက်စာညထုတ်လာတဲ့ဒီထမင်းထုတ်ကိုနှစ်ယောက်ခွဲစားမယ်ဆိုရင်ဂျန်တယောက်လဲ
အရှင်ပြေတော့မှာမဟုတ်ဘူးအရှင်ပြရလဲအရှင်ပြေတော့မှာမဟုတ်ဘူးတယောက်စားမြတ်သာယူလာတဲ့ဒီချမင်းထောက်ကိုအရှင်ပြအာလုံးဒုက္ခမှာဖရာသူပိုက်ချက်အကုန်လုံးထက်ဟင်းနေဟင်းနေဟင်းနေပန်းလည်းအကုန်လုံးထက်လုံးထက်လုံးထက်ပြီးတော့အားရောက်ပဲရယူပူချာအိုးပြောတယ်လူရတော့ပြောဘာလို့ပြောတာလဲလူရတော့ပြောတာတအပ်ဘူးအာယဝေကြီးလူလေးရတော့ပြောရှင်သာရိပုတ္တရာကိုဖူးမြင်ရတာလေလေးမျက်နှာချက်ပြီးရှိလိုက်တာအကိလေသာကင်းအခုမှခုနှစ်ရက်လုံးလုံးလုံးဝမဆာဘူးမဆာပဲနဲ့နေရောတသမပတ်မှာထားပါရတာမဆာပဲနေလို့ရတယ်တော့နေရောတသမပတ်ဝင်စားတယ်ဆိုတာတခြားမဟုတ်ဘူးတရားထိုင်တဲ့အချိန်မှာစိတ်ကနှိပ်ပါကိုပို့လို့ထားတာရောက်တာဒီမှာရှိတာသူတို့စိုက်တာနိုင်ပါကိုပို့ထားတော့ခုနှစ်ရက်လုံးလုံးမစားပဲထမင်းလည်းမစားဘူးခင်းလည်းမစားဘူးတတိဝလာနေလည်းမစားဘူးနောက်ပြီးတော့ဗာလဲဆိုအိုးကျင်ကြီးတကယ်လည်းမစောအဲ့ဒီနေရာမှာအတိတ်ထံနဲ့နေတော့တသမပခုနှစ်ရက်မပြည့်မချင်းပေပုပ်ကိုသတ္တဝါမှမနှောက်ရှက်နိုင်စီတတိဆိုအဲ့ဒီအချိန်မှာအဲ့ဒီပုပ်ကိုခန္ဓာကိုပြီးရှုံးလို့တော့မလောင်ဘူး။အောင်းစရည်နော်။အစာလည်းလုံးဝမစားတော့ပိတ်ချုံးသွားခြင်းမရှိဘူး။ခုနှစ်ရက်လောက်။၆ရက်ပေါ့။ခုနှစ်ရက်ဆိုတော့စားတာမဆိုင်သေးဘူးသူက။လူရဲ့အတွင်းခန္ဓာကိုယ်မှာရှိတဲ့ရုပ်တရားရဲ့လေပတ်မှုနှုံးတည်၆ရက်ပဲ။အဲ့ချက်ပို့ပြီးတော့လေပတ်နေတဲ့ဆောင်းအောင်ရှိတော့ခုနှစ်ရက်ဆိုတဲ့အဲ့ကြောင့်မဟုတ်ဘူး။၆ရက်လုံးကခုနှစ်ရက်ရောက်လာတဲ့အခါကျတော့ကံလေပြီးတော့ရှင်သန်နိုင်ဖို့ရည်အတွက်ပါလို့တည်းဆိုအာဟာလူပါလို့တည်းခါရအဲ့ဒါဆုံးခံကြွားပြီးမှစားတော်မရပါပဲဆိုပြီးတော့ခုဆုံးခံကြွားကြွားလာတဲ့အချိန်မှာရှင်သာရိပုတ္တရာမျက်နှာကြည်နေနေဆိုပါလို့ခုနှစ်ရက်လုံးလုံးပါလို့ထားတာလဲဆိုတရားထိုင်တာပါလို့ထားတယ်လေမထပ်မထတာအဲ့လည်းမအပ်ဘူးလျောင်းလည်းမလျောင်းဘူးတိစက်ကဒီမှာမှမရှိတော့တာနိုင်ပါဘို့လို့ထားမှာဟုတ်အဲ့ဒါကတော့ကိလေသာမရှိသူတို့မှတာလေနိုင်ပါဘို့စိတ်ပို့လို့ထားလို့ရတယ်တာမှာပုဂ္ဂိုလ်ကမရဘူးဟိုဖူဝင်စားလဲဆိုတော့ရှိတယ်သောတပန်လည်းသူသူနဲ့တန်နဲ့ဖူဝင်စားလို့ရတယ်တကရကံလည်းသူနဲ့ဖူတန်နဲ့ဖူဝင်စားလို့ရတယ်အဲ့ဒါလည်းပဲသောတပန်တကရကံလည်းသူဖူနဲ့သူချမ်းသာတယ်ဒါပေမဲ့နိုင်ပါဘို့သောတပန်ဘုရားတခါဝင်မြင်ဖို့ရောက်လဲရှိတယ်။သောတပန်ဆိုတာမြင်ဖို့ရောက်လဲရှိတယ်။ဝင်စနဲ့အဲ့ဒီနေရာမှာဆက်အများထားလို့မရဘူးနော်။အဲ့ဒါကဘုရားပြောတယ်ပေါ့ဟလား။အခုရဟန္တာအရှင်မြတ်ကြီးတွေကြတော့ကိလေသာလုံးဝမရှိတော့တဲ့အတွက်သတ်ထိုင်ပြီးတော့သူတို့စိတ်ထဲမှာထားလို့ရလဲ။နိုင်ပါ။ဒီမှာထားလို့ရတယ်လေ။အနိုင်ပါမှာစိတ်ထားလိုက်ရဆိုကိလေသာလုံးဝမရှိတော့တဲ့အတွက်နိုင်ပါမှာစိတ်ထားတယ်လို့အတိမထင်။ထိုင်ပြီးတော့အခု6ရက်လုံးမြောက်9ရက်ရောက်တော့မလုပ်နိုင်ပါလေသုံးခါကြွားဘာလို့လဲသူ့မှာကိလေသာမရှိတဲ့အချိန်ကကျတော့သူ့မျက်နှာမကြည့်ဘူးလေကြည်လားကြည်တဲ့အခါကျတော့အာရအာရပဲထူးလာမျက်နှာကြည်တဲ့အခါကျတော့ဟူးကြည်ညိုစရာကြီးဆိုလူရတာစိတ်အားချက်ပါတယ်ပေါ့နော်လူရတာစိတ်အားချက်ပါချက်ပါတော့အခုသူလူရလို့မပြောဘူးလားပြောသလားဟာပြောသွားတယ်ပေါ်ပေါ်ကလည်းပဲလူရလို့ပြောတယ်အခုမဲ့ဥဒ္ဓရာလည်းလူရလို့ပြောဟောအဲ့ဒီအရာသာမျိုးဟာလူတိုင်းခံစားနိုင်ခွင့်မရှိအတိအကျကြီးတဲ့သာစိတ်စိတ်ကနာချက်ပါသူတို့မှပါလေခံစားနိုင်ခွင့်ရှိရအဲ့ဒီလူရလို့ပြောတယ်ဆိုတဲ့အားရမဲ့ပြောပြတဲ့လူကဘယ်တော့မှမရှိရတော့ဘူးနည်းနည်းမှတာနော်လူလုံးပြောဖူးသွားပြီအလှနဲ့တအားပြောဖူးသွားရင်အဲ့ဒီလူလုံးတိုင်းကနေအရှင်ကြည်တော့မရှိရတော့သူပေါ့ဘယ်တော့မှမရှိရလောကမှာဆုံးဆုံးနှောင်းမှာပြောပြတယ်ဘာလဲဆိုလူရလို့ပြောတယ်ဆိုအရာမျိုးချက်ယူရလို့ပြောတာပဲခံစားလို့ရတယ်ဟုတ်လားတချို့ကျတော့အဲ့ဒီမှာကြည့်လူရလို့ပြောလူရလို့ပြောပြောလိုက်တော့စီးပွားဥစ္စာရှာဖို့တွေ့သွားရှာလို့လေတော့ခါတော့ထားရှာထားရှာရလိုက်လူလူလို့တခါပျော်ပျော်လို့တခါထားရှာထားရှာတော့လူအမှတ်တထည်ကြီးတွေ
လူလူသလောက်မကုန်ခဲ့တာလေအများကြီးရှိတယ်။လူတွေညနေတာဟုတ်ဒီမှာကိုစောလက်ခင်ထားပြရဦးစင်းမရှိဘူးဒီတက္ကမ။ဦးစင်းနဲ့လည်းမတည်ဘူးဦးစင်းတရားကိုလူနာတယ်အဲ့ဒါနဲ့ဟဲ့တဲ့တော့ကာတိကသာလိုက်ရှာလာကြ။အိရှာလာကြတဲ့အခါကျတော့ဟဲ့တဲ့တော့ဖူးကြီးဆိုဖူးချင်။အဲဦးစင်းပထမတစ်ခါသူတို့လာတဲ့အချိန်မှာဟိုးနတ်ဆောင်ကတရားကောင်းတော့ပြန်နေတော့ဦးစင်းဒီကြောင်းမှာမရှိဘူး။အဲ့ဒါကြောင်းလာကြည့်တဲ့အခါကျတော့ကြောင်းကဟောအခင်းနေတာ။ဩကပါကြီးတဲ့ခင်းတာ။ဒီလူခင်းကြမလို့အမဒီဒီကြောင်းဘာလဲဩကပါကြီးဆိုတာ။ဟိုကောဖားလေးဆားပြီးတော့မှအဲ့ဒီအထက်မှာကြောင်းမှာရောင်စီလေးနဲ့တင်ထိုင်ပြီဒါပေမဲ့အဲ့ဒါမလုပ်ရသေးဘူးမပြီးသေးတော့ဆီလေကောင်ကမတော့ရသေးတော့အနောက်ဆုံးမှလုပ်ရမယ်လုပ်လို့ဆိုမလုပ်ရတော့သူလာကြည့်တော့အခင်းကအဲ့လိုကြီးဆိုတော့သူလူချင်းစိတ်ပေါက်သွားတယ်အဲ့နဲ့ဒီအခင်းကဒုတိယတစ်ခါလာတော့ဟုတ်ဦးစားလွန်ကောင်မှတရားစခန်းတော့ဖွင့်တယ်အဲ့နဲ့ပြန်လာတော့ဒီအခင်းလေးတချောင်းလုံးခင်းတာအဲ့ဒါမလုပ်လဲမတိပဲနဲ့လူလာဟာတပည့်တော်တို့မလူရနေနဲ့ဘူးပဲလူရမှကြည်ရတယ်လူလက်ရနေလဲရှာတာမခက်ခဲတော့ဘူးလွတ်လွယ်လေးဖြစ်သွားဒီမှာမသိခုလို့လာလူတဲ့ဆိုတော့မသိခုလို့လာလူချဲသိခုလို့လွတ်လွယ်လေးရအဲ့လိုပြောလွတ်လွယ်လေးဝင်လာတယ်ပဲချာအဲ့လိုပဲလူတဲ့ဦးဇင်းစကားပြောတော့အဲ့ဒါကမြို့မှာနေတဲ့လူတွေကြီးပွားတယ်တိုးတက်တယ်ချမ်းသာတယ်တချို့လူလို့ချမ်းသာနော်ဘာလို့ချမ်းသာလဲလူလို့ချမ်းသာလူမှရှိရှိမှလူဟောတို့တချို့ကွာမရှိလို့ဘလူဘလူလို့မရှိမရှိလို့ဘလူဘလူလို့မရှိပြောရရင်ကျတော့ရှိလို့လူလူလို့ရှိအဲ့လိုကွာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ခုကြည့်သူတို့အဲ့လိုနဲ့ပြောနေကြတာတချို့တော်ကြီးမှတော်ဆွေဦးဆိုရှိတယ်ဒီနေ့တော့အချောင်းလာမယ်ဆိုပြီးသူတက္ကမသူတပည့်တွေလွတ်လိုက်တယ်ဒီမှာတကူလာအဲ့သူဖဲမင်းတော်ဘုန်းကြီးတရားခွေတယ်ဦးစင်းတရားခွေတယ်တောင်ကြီးမှတော်တော်ပြတယ်သူနားထောင်တောင်ရုပ်ဘုန်းကြီးလို့ပြောတယ်ဟဲဦးမြောက်ကမှနေတယ်အဲ့ဒါနဲ့တော့ရှာကြတွေ့လည်းငါပြန်ပြောဆိုပြီးတော့ငါသွားချင်တယ်အဲ့ဒီတော်ရွှေဦးကမလူရဘဲမနေနိုင်တဲ့ပုဂ္ဂိုလ်ကြီးနေတဲ့လူနေရာမှာဒီနေ့ငါတန်းခွန်းနှစ်ဖက်ဘုသောတန်းခွန်းလူနေရာမှာသူမလူရောက်ဆိုဟောက်ကြိုက်ခဲ့အဲ့နဲ့တော့ကြတော့သူတို့ကလာမယ်ဆိုပြီးတော့သူတို့ကတကြံပြီးတော့ဖုံးဆက်လာတာဦးကအထိန်သွားမယ်ဆိုပြီးတော့ရန်ကုန်ရောက်ဟုတ်ရင်ကြောင့်လာမလို့ဖျားဆိုပြီးဖုံးစံမတော်နိုင်လို့ဥပ္ပင်းမရှိဘူးလို့ထိန်သွားမယ်ဆိုပြီးတော့အခုရန်ကုန်မှာရောက်နေတယ်လို့ပြောပေးတယ်အဲ့ဒါတော့ဟောတနေ့ကဓမ္မဥယျံဓမ္မဥယျံသွားတွေ့တယ်သွားတွေ့တော့တဆွေဦးအဲ့ဒီတဆွေဦးကနေပြီးတော့အဲ့ဒါသူသင်္ကန်းလေးလူတယ်ဝတ္ထုငွေလေးလူတယ်အဲ့သူတပည့်မှဦးစင်းနဲ့တခါလေးတွေ့ဘူးဦးစင်းတရားနာတာလားဦးစင်းကျောင်းမှာမလုပ်နေတာတော့ဘာမှမလုပ်ပါဘူးလို့ကျောင်းရင်ဆောင်နေတာပေါ့အဲ့ဒါဘယ်လိုတော့မှသူတကနဲ့သူကြီးမလုပ်နေသေးတော့ဘူးဒီထွင်းလုပ်နေတယ်အတူအဲ့ဒါဆိုအနေကျောင်းဖျားလာဆိုပြီးတော့ကနေအနေကျောင်းဖျားလာဆိုအနေကျောင်းပြင်ပြအနေရောက်တာခါကျတော့ဘီဒူဂျီဂျီရှိအဲ့ဒီသူဘီဒူဂျီဂျီချမ်းကွန်ပျူတာနဲ့တထားကျူပင်နတ်တို့များနေကွန်ပျူတာပေးတာပင်နတ်တို့များတို့ပဲကွန်ပျူတာပေးတာသူများကတိုင်လုံးပွားစားတာကထမမောမကထဘူးဟုတ်ပြီတို့ထမထလိုက်စီတာသူပနောလူတလဲဆိုတာသူကွန်ပျူတာတန်းကြည့်တယ်အခုဘောငါဆက်ကောင်းကရှိတယ်အဲ့တော့ဆွေကြီးရဲ့တပည့်မအခုဓမ္မဥယျာဉ်မှာလဲသူကလူထတာလူထားတဲ့ရှိတယ်။အဦးစင်းခုနကြားရတာ။ခန်းထဲဝင်ခဲ့ပြီးကျော်ရီကပါကခန်းထဲဝင်ပြီးအဲ့ဒါဘာလို့လဲ။တပည့်မှလူချင်းလို့ဖျားဘာလို့။ရည်တွင်းလုပ်နေဆိုတပည့်မှဆယ်သိန်းတူမယ်ဖြစ်နော်။ဟုတ်။သူတို့ဆယ်သိန်းကလူတွေလေးပဲ။ခုမှမြင်ဘူးလေ။ဘုန်းကြီးကိုဆယ်သိန်းတူရဲ့။တချီမဟုတ်ပါဗျ။
အရှင်ချမ်းသာတဲ့ဟာမဟုတ်ပါဗျာသူတို့စီးရောင်းစားကြတာဗျာအဲ့တော့ဆယ်သိန်းကိုရေရေရိုးရိုးကြည့်တယ်ဗျာလူကပြောတော့သူကလူရိုက်ချိနှတ်တယ်အဲ့မှာတရားရှိသူတရားမစနေဘာလို့တရားထိုင်နေလဲသူရောက်ကြစီးရောင်းပါလူသားသမီး၃ယောက်ကမေမျိုးမှာတရားမန္တလေးမှာတရားနေပြီးတော့မတရားဆိုတော့အဲ့မှာသူလည်းမြတ်နေအောင်ရှိနေရောလည်းတရားစီးရောင်းပါတရားကတော့အဲ့နာလူချင်းနေသူပေါ့နောက်တိုင်းရှိသေးတယ်အဲ့ဒီကမ္ဘာကြီးရဲ့ဘလုံးကဘယ်နဲ့ရောနေတော့ဖျားဖုန်းနဲ့ဆက်လာတယ်အဲ့ဒီကမ္ဘာကငင်ဘူးတဲ့အဲ့တောင်ကြီးရောက်နေတယ်အဲ့ငါကြွအောင်ဖျားဘာလို့မတော့ကြွအောင်ဆိုတာအေးကြွလာကမကြွလာကမဆိုတာကြွတော့ဦးစင်းနဲ့ချောင်းမှာအကြည့်တွဲလောက်နေတယ်ဆိုဘသူပြောတော့သူပြောတယ်ဗျာအေးလောက်နေတယ်ဆိုအဲ့ဘလုံးဆိုတာဆန်တဲ့ဝင်ပိတ်ဆိုဖန်လို့ရှိတယ်ဗျာတခါတည်းသူပြောဗျာအော်အဲ့လိုနော်ငါဆိုအဲ့လိုမလူရဲဘူးအမနဲ့ပြောဦးဇာမလူရဲဘူးတခါခုနစကားရင်ဦးစင်းကိုရှိတယ်ဟုတ်အရင်တော့ဒီမှာတရားထူထင်တယ်အဲ့ခါတော့ဦးစင်းကလည်းကြောင်တပီးလေးနဲ့နေတာဦးစင်းလည်းရှင်းရတယ်သူလည်းရှင်းရတယ်ဝါဆူလာရောက်လာသူများသင်္ကလကတ်တာသင်္ကန်းလေးချေကြီးကပါရှိတယ်။အမမလေးချေရှိသေးသူမှလက်ထဲတော့နှက်ဆုံးတော့မရှိဘူးမှာ။အဆောင်ကအကုန်ဆုံးသင်္ကန်းတူပဲဦးစင်။အကုန်သင်္ကန်းတူပဲဆိုပြီးသင်္ကန်းကြီးထုံချဲပြီးကြည့်တယ်။ဦးစင်ကအကုန်လုံးတူပဲဆိုပြီးခုနချဲကြည့်လိုက်။သင်္ကန်းလေးခုလုံးကြည့်လိုက်။ဦးစင်ကဘယ်မှာသွားတာမဟုတ်ပဲအတိတ်ကြည့်ပဲ။မကြည့်တော့ဒီသင်္ကန်းလေးတော့ဆုံးရပါပြီ။အဲအကုန်ကိုသင်္ကန်းကိုယ်ဝင်တာအကောင်းလူမျိုးဆိုပြီးတော့တော့ဆုံးရတော့အညာဆုံးဖြစ်သွားတယ်အထည့်ပြီးတော့တခါလေးလူမျိုးဆိုဖွားအောင်နိုင်ရတဲ့ခါကျတော့ဟမ်စိတ်ကမှချင်းခနဲ့ဖြစ်တယ်ဘာဖြစ်တာလဲဘာဖြစ်တာလဲစဉ်းစားဟမ်ဆိုတော့အကောင်းဆုံးလူမျိုးဆိုပြီးလာတာအညာဆုံးဖြစ်နေတယ်လေတော့မရဘူးဒီစိတ်ကိုနိုင်အောင်တော့ဘာတော့ဘာဖြစ်ဖြစ်နိုင်နေမယ်ဆိုတည်လာတော့အဲ့ဒီကျောင်းသားကျောင်းအကောင်းဆုံးအဆောင်ကအော်မှထဲထားတာကောမြေရှိမိုင်ဘီစခွထော်အစ်စီမိုင်ဘီစခွထော်ခွထော်ပြီးညံထလိုက်ရတယ်ပြန်ထားမှာလို့ဒမြတ်တပ်ပါဒမြတ်တပ်ပါအဲ့လိုလို့အဲ့နဲ့အဲ့ဒါတခါပေါ့အဲ့ဒီချင်းဦးစင်ဆုံးပြီးဒုလိုက်တယ်လူလေးတဲ့ချင်းလာကြတော့ဘာဖြစ်တယ်လဲကိုယ်ဆက်ကိုပြန်ကြည့်တတိကတာကိုအနှစ်သက်ညှိုးဆုံးတော့အရာတခါလူလိုက်တော့လူဖို့ဟာရေးသွားတယ်ဗျာဟိုမလေးတော့နော်ရေးသွားတော့တခါပဲကြောင်းတော့မလာကိုတော်ဓမ္မကကိုကြိုင်နေတဲ့နိုင်တိတိလေးကိုလာလို့တဲ့သူရချင်းလေလည်းငါလည်းပြေးရမှာမျောခင်မပီးရဘူးမနဲ့မပီးရဘူးညဒါမဲ့သူရချင်းနေတော့သူလည်းရချင်းနေငါလည်းတာဒါမရှိရင်တရားထိုင်တာဘုနာမသက်ထိုင်တယ်နိုင်ကြည့်ဖို့မရှိဘူးကြည့်ဖို့မရှိတော့ဘလို့လုံးလုံးဟာဟိုဟိုလူဟာအထမ်းပါလို့လည်းမဖြစ်အသေးသေးလေးရှိတယ်လူကလေးရှိရမှဆက်လူခံလိုက်လို့ပေါ့ပေါ်လာတော့လူရန်ကောင်းလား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 ဖြစ်နေတတ်တယ်။ဟုတ်ကူတော့ပြန်ပြီးလက်ချင်းတိုင်းဆုံးသပြီးပြန်လူမယ်လည်းမပြောတော့ချာထူပါထူပါလူပြေပါလူပြေတော့လူပြေပါရှင်ပြေတူပါလေဟာလူပြေကလူချောက်ပါအဲ့လိုပေါ့ဘလူရဲ့ခါလခါတော့ကကြုံဖူးပါအဲ့လိုနှစ်ခါတော့ကကြုံဖူးတဲ့အချိန်ကကြတော့အဲ့နောက်ချက်တော့ဘာလို့လူဖို့ရှင်းတော့ဗျနောက်သူရဲ့ပြောပြီးခဲ့တဲ့နေ့ဆိုဦးစင်းတွေ့ကြည့်တယ်ဟိုနေရာဒီနေရာတရားလဲဟောခုနလူဒီနတ်လူဒီနတ်လူခုနလူတိတ်နေစဖို့လို့ရှိပြန်တွေ့ကြည့်မှတည်တယ်တိတ်နေစဖို့လို့ရှိတယ်သူလဲဟာခုတော့မရှိလဲဆိုမရှိဘူးယားငါသိတယ်မရှိဘူးသူမြတ်သူလဲတိတ်နေစချောခုနကတိတ်ပုံပဲခုနကတိတ်ပုံပဲခုနကတိတ်ပုံပဲအာလူလူมันไม่ย่อหรอกบ่ลุยเปาะว่าอุทุเปาะล่ะโหว่าเตียมาพุงจีจ้องน่ะมาเหยต้วยหลอกมาเลยซะ
ပြိလာပြီအဲ့ဖူးမရှိဘူးတဲ့ရှင်းရတာဟုတ်ပါဗျာနော်ပြိလာပြီအဲ့ဖူးမရှိဘူးလက်သမားခါလည်းမရှိဘူးတဲ့ခုလိုအချိန်ဦးစင်းရောက်တော့ဒီတွင်ကဘိုးခါကျော်လာပြီမချောနိုင်တချီဘူးမချောနိုင်မချောနိုင်တဲ့အခါကျတော့ဘလောင်းလုံးဆိုအဲ့ဒီဒီတွင်မှာပြိလာပြီအဲ့ဒီမေးစိတ်ဖြစ်လာနောက်တနေ့ကျတော့ဒါပဲပိတ်စားမပါတော့ဘူးမပါတော့တော့အဲ့ဒါဘလောင်းဆိုကျောင်းပြန်လာကျောင်းပြန်လာတယ်ခမန်းတက္ကမနဲ့တွေ့တယ်ရောခမန်းတက္ကမပြောပြလာသူလည်းသူရှိတယ်အဲ့ဆိုသူသတ်လို့ရဆိုပြီးနေရတ်လို့ပဲချောတန်းဖို့တော့ပြေးသွားတာဦးဇင်းဦးဇင်းသုံးသိန်းသူကသုံးသိန်းချောတန်းဖို့တော့ပြေးသွားအကြီးတွင်သတ်တော့ပြန်လဲဩဘာတောင်းလိုက်ကောင်ကအဲ့ဘတရားဟာလေတပည့်တော်တို့စီဝေးထိုင်နေဖျားဒီပီလာမြေအဖို့နဲ့ဒီပီလာမြေအဖို့နဲ့လက်သက်ဒီဘယံခါလေဘယံခါတော့ထဝဲဖူးဝဲပေးလို့ပြောတယ်ထဝဲဖို့တော့မပေးနိုင်ဘူးလေအစီဝေးနေခတ်ထိုင်ပြန်တော့တာလေဒီရင်တွင်းချိုးဖို့ပိတ်ချချတော့နော်ဘတရားကတအားရှာတာဒုကြောထားဝတရားနဲ့တိုင်းနတ်တူမနေတဲ့ငွေတိတွေတော့ဟိုမှာအခလိုက်ဖို့လည်းမရှိတော်မပင်ချင်လည်းနဲတယ်တအားဆင်းရတာအဲ့တူတော့ရေတွင်းလောက်ဖြစ်သွားလို့ဩဝါသားပါလေသူတို့ဝါသားငါလည်းဝါသားငါလည်းဝါသားသူတို့ဝါသားပေါ့နေဖက်ဝါသားဝါသားပြောတာပေါ့ပြောလိုက်ပြောတော့လူရတော့ဝါသားစိတ်ချမ်းပါလောက်တိတ်ရှိပြေးသွားတယ်မထားမနော်နေနေဝိဖြစ်ဖြစ်နေတာလူကမှမဟုတ်ဘူးဒီလေတဆုံးမှဖြစ်ဖြစ်လူတဲ့ခါဆိုင်ပါတဲ့ပါသူပြောပြပေါ်မှတူအခုမောင်မောင်ကနဲ့မဲဥဒ္ဒရာကြည့်မဲဥဒ္ဒရာကတူတူရတာလူပြီးတဲ့အချိန်ကချက်တယ်ဘူးဒီနေ့တော့မဲတို့မောင်မောင်ကနဲ့တွေ့တော့ကုသအမြအားရမရဝေးနေမှာမဲဥဒ္ဒရာကမဲဥဒ္ဒရာကနော်မောင်မောင်ကလည်းမဲဘုံမဲဥဒ္ဒရာနိုင်ပါလို့ဟဲ့ကုသအမြအားရမရဝေးနေတယ်လေနဲ့မရဆိုအဲ့လိုပဏ္ဏခါမြအမြဝေပြီးသားထခေါ်ကြဘူးတို့ခေခေါ်ဘူးလားမခေါ်ဘူးခွညချောက်ထပြပြီးတော့မှအဲ့ဒါစပြီးခေါ်အဲ့မှာရှိတဲ့ခွခွနေထဲတဲ့တော့သွားခက်တရားနာခဲ့ရတယ်လူခဲ့ရတဲ့ကောင်းမှုကုသိုလ်ကြီးဟာဝါပါဟာမအမြအမြတရားနာရတဲ့ကောင်းမှုကုသိုလ်ရဲ့ခုပါပါကိုနင်တို့လည်းပဲရကြပါစေယူကြပါစေအမြအမြရှိတော်မူပါအဲ့လိုပြန်ပြောတခါမှမပြောဘူးလည်းဟဲ့တော့သွားပြီးဆိုင်ထွက်လာလားလို့ချင်တယ်အဲ့လိုအမြအားရပဲတခါမှမပြောဘူးတခါပြန်တော့ပြေးကြည့်မကောင်းဘူးဟုတ်တော့လည်းပြေးကြည့်အဲ့နောက်ပြန်ပြီးတော့အခုမဲဥဒ္ဒရာကြည့်အဲ့ငါထမင်းကတည်းကပြန်ချက်သူမောင်ပေါင်းကအတွက်ဒုတိယတစ်ခါပြန်ချက်ဒါပေမဲ့ပြောထွင်းချရတယ်ပြောစိတ်ထဲမှာလူလူလည်းရကြည့်လွတ်တတ်သွားလူရန်သာဖြစ်သွားလဲလွတ်တတ်သွားစိတ်လွတ်တတ်သွားလွတ်တတ်သွားတော့ဘာလို့ကြည့်နေတဲ့တန်ရှင်းနဲ့ငြိမ်းချစိတ်အောင်တယ်ဒါပေမဲ့ထမင်းပို့တော်တော့ချသွားဘုံဘုံညတော့စိတ်ဆူတော့ပါလေထမင်းဘုဒ္ဓတော်နဲ့ရောက်လာဘူးဆိုတော့ခါတိုင်းမနဲ့ဆိုရင်ရှစ်နိုင်ခွဲဟော၉နိုင်ခွဲလောက်ဆိုထမင်းရောက်အခုက၁၀နိုင်ခွဲပြီး၁၇နိုင်လောက်နေပြီဘုံဘုံနာလဲမယောက်တော်လားထမင်းဘုလားနော်ဘုလားနော်ဘုလားနော်လည်းမျောမျောမျောနေတယ်ဘုမလားမတ်တော့ပြီးတော့တပြေအောင်မထိုင်စောင်းမယောက်တော်လိုင်တော့အမြဲတမ်းပြေးဝေးမှာပဲဘုံဘုံနာလဲအဲ့လိုစိတ်ထဲမှာဖြစ်တယ်မေဥဒ္ဒရာလည်းချမင်းပူလိုက်တယ်အရှင်သာရိပုတ္တရာမှာဆွမ်းလူရတဲ့အကြောင်းကိုအာရဘယပြောပြီးတော့မြတ်တမ်းပေးဝေမှာအဲ့ဒါနဲ့ရောက်ရောက်လာချင်းအဝေးဟာမောင်ကြီးဒီနေ့မနေ့တော့ကျမမဆက်ပါနဲ့နော်မဆူပါနဲ့နော်စကားပြောတတ်လိုက်ဒီနေ့နဲ့နောက်ကြပါတဲ့ဆိုတာတခြားမဟုတ်ပါဘူးမောင်ကြီးမောင်လို့ဘယ်နှခါဖို့ဖူးนี่ลูกนะขอจริงๆบอกตะคําปิ๊ดใจนะมองเออคือคุณดูตะแฟตมากใส่ขึ้นมาอีซะจีซะ
သူအချက်ဆုံးသူကနဲ့အချူဆုံးစကားစကလုံးနဲ့ခေါ်ပေးလိုက်ဆိုအမပြည့်စားရတာတဲ့ဒီနေ့မှအေးကြည်ရှင်းရှင်းပါအခုကြည့်လားမယ်မယ်ဥဒ္ဒရာမယ်ဥဒ္ဒရာမောင်ရင်ခဝူးဝဲနေပြီသူရောချစိတ်ဆုံးမဆုံးဆဲမဆုံးမောင်ရင်ခမင်းပေါ်နောက်ချတယ်ဆိုပြီးတော့စိတ်တော့မဆုံးနဲ့နော်ဒီနေ့ထူးထူးခြားခြားပြောလဲဦးမယ်တို့အရှင်သာရိပုတ္တရာကြီးကိုယ်ဆုံးခံရလာတဲ့အတွက်ကြောင့်သူဆုံးလောင်းတူရလက်ရတယ်အဲ့ဒီကောင်းမှုကုသိုလ်ညအဲ့ဒီကောင်းမှုကုသိုလ်ရဲ့အဖို့ပါကကိုမောင်းလဲအမြတ်ပေးဝေးပါ၏အမြတ်အမြတ်ယူတော်မူပါဟောကောင်းလိုက်သူသာရှင်းရတယ်ဘလို့ရှိကြည်လို့ဟုတ်လားမဲ့ဥဒ္ဓရာကနေအမြတ်ပေးဝေးသလိုမောင်းပုံနာလဲသူကအားချပါချပြီးတော့ဟာနမယေဒီနေ့မနေ့မောင်တော့ရှိအရှင်သာရိပုတ္တရာနေပြီးတော့လာပြီးတော့မှရတယ်လို့ရေလေးတပိုက်တယ်တပူလေးတစ်ချောင်းတော့လူလိုက်ရသေးတာစိတ်ထဲမှာကြည်နူးသွားတာပဲအဲ့ဒီရတဲ့ကောင်းမှုကုသိုလ်ရဲ့အဖို့ပါပါကိုဓမ္မလေးရပါစေအများအများယူတော့မှာနေရောက်တာသူတို့ခေါ်လို့ပေါ့ကောင်းလားအော်ကြည်နူးစေကြည်အဲ့ဒါနဲ့တခါလေဟောပြောနေတာအမ်နော်တော့မမနာလည်းပဲမဲ့ဥဒ္ဓရာပုတ်လာတယ်ခမင်းထုတ်ပြီးကြည့်ဖြေပြီးတော့တိပင်းအောင်မအောင်ပဲဆောက်အချိန်ဟာဆက်တနာကြီးကြောနေပြီခမင်းအဲ့ဒီချိန်မှာစားတော့အာဆက်တနာကြီးကြောမစားတော့အာဝဲဆောက်မဲ့ဥဒ္ဓရာလည်းခမင်းပုတ်တာနောက်ချက်ချက်ကြောရမစားသောကတဲ့နှခါဆိုတော့ဒီဒီလောလောလောတော့ပြန်ပါမပေါ်တော့ခမင်းစားလို့မပြီးသေးဘူးမဲ့ဥဒ္ဓရာကတိပင်းမပြီးပြီးတော့အချင်းခဏနေအချင်းချင်းချင်းအချင်းအိုက်ပါလားဟိုတယောက်ထဲစားဟိုတယောက်လည်းအချင်းဆိုသူစားပြီးအိုက်နေလေမြတ်တယောက်တစ်ပြင်းအောင်မအိုက်ပြီးတော့ထလာတယ်ထွက်ချာစောစောနောက်တော့ဘုံဘုံကထုံထားတဲ့ထုံခဲထဲခဲကြီးထကြည့်ရဖြွေတုံးဖြွေခဲဖြစ်နေတယ်ဟောဆိုင်နော်ဘာဖြစ်နေတာလဲစေတနာကျိုးပေးတာဘာဘုရားကျိုးပေးတယ်လေဟာထေခဲတွေကိုနှကြည့်လို့ဝုန်းဝုန်းဝဲဒီနှကြည့်လို့ဝုန်းဝုန်းဝဲသူများကြောက်ထားမှာအဲ့လိုထဲထုံပြီးဆွေခဲပြေကောင်းလိုက်အဲ့ဆိုတက်ကောင်းမလို့ဘယ်မှာမတွေ့ချင်နေကွာဆန္ဒပိုက်တာတော့တွေ့တော့ဥမာမဟုတ်ထဲခဲအကုန်လုံးလက်တကွင်းလုံးဆွေးကြီးကြီးဖြစ်နေမြေဥဒ္ဓရာထပြီးဘူးလားဟာအဘဘဘဘမော်ရဲထချင်အောင်ထောက်ထောက်ထောက်ကြည့်ဟာဆွေးရုံလေးထွက်နေတာမြေကြီးမြစ်မနီလန့်စပေါ်ကြည့်လိုက်ပြန်မဟုတ်ဘူးတကယ်ဖြစ်အဲ့ဆိုတော့ကောကြည့်ဟောဒင်းဖြစ်အလင်းဖြစ်ဟာဒါဆွေးကြီးပဲတကယ်ဆွေးကြီးပဲဒါဤတကယ်ဆွေးဆိုပေမဲ့လို့ဒီတိုင်းဒီမှာအောက်ချောက်ဆူဆန်းတဲ့အရှင်ဘုရားတိဘေဘီသူရှိမှာအာဖြစ်မှာမအားတို့တမောက်စင်းရဲတူပြည်စည်းဥစ္စာချမ်းသာကြွယ်ဝလဲရှင်ဘုရားကလည်းတမျိုးတပြည်အထင်ပဲလိမ့်မယ်ရှင်ဘုရားလိမ့်တာတော့မယူလောဘမကြည့်နော်လောဘမကြည့်အဲ့ဒါနဲ့ရှင်ဘုရင်နောက်တော့ဖြီတုံးကြိုင်ပြီးတော့လင်မြန်းတရားဝင်ဝင်တဲ့အခါကျတော့ရှင်မင်းကြီးကျွန်တော်မို့မြလို့ကျွန်တော်မျိုးတွေကျွန်မကျွန်တော်မျိုးတွေကနေပြီးတော့သူဖြစ်ဆုံးကုန်စင်ကုန်ပြောပြတယ်ပေါ့မနေ့ကအရှင်သာရိပုတ္တရာနေပြီးတော့ကြွလာတယ်သူတို့ရင်တူးရတယ်တပူတူးရတယ်ဆွမ်းတူးရတယ်အကြောင်းကိုပြောတာသူတို့စိုက်ထဲမှာတိတ်ကြည်နူးတယ်ကြည်နူးရပြောဆင်လာတဲ့အကြောင်းအဲ့ဒါလည်းအကုန်ပြောပြတာပေါ့ပြီးတော့ထမင်းသားပြီးတော့အိုက်နေတဲ့အချိန်ကတည်းကဒီရွှေတုံးရွှေခင်းဖြစ်နေတယ်ဆိုတဲ့အကြောင်းပိမိတရာမင်းကြီးကိုသွားအပ်တယ်ခါပိမိတရာမင်းဆိုတခြားလားတောတာပါလားဟဲ့တောတာပါတခြားလားတောတာပါလားဟဲ့တောတာပါဆိုတရားမရောက်လိုက်ရတာလားတရားရတဲ့မင်းဆိုတရားခင်းတယ်တင်တို့ဒီတင်တို့ထိတ်တင်တို့နဲ့ထိတ်တာကိုတင်တို့ရှာပါတင်တို့အားလုံးသုံးဆောင်ခံစားပေးရှိတယ်။ဒါပေမဲ့မရှင်ဘုရင်ကိုရောမြတ်ကြီးကအကူအညီပေးမယ်။အဲ့ဒီရှင်တွေ
လဲသူလဲသားအလုံးသတင်းသာလေးဒီသတင်းရှင်ပြင်းနိုင်ရင်ပြေပေါ့ပုံဖီရလဲစီတိုက်ပါဆယ်လို့ရှိလဲအစီပေါင်းပါဆယ်လို့ရှိနော်ဖွေးများဖွေးများစလဲအစီပေါင်းပါဆယ်လို့တင်တာနိုင်ရင်ပြေပေါ်မှာပုံပြီးတော့ပါတိုင်းသူဒီသားလူများတွေကမောင်းချင်းနဲ့ခတ်ကြည့်မောင်းချင်းနဲ့ခတ်ပြီးတော့ပါတိုင်းသူဒီသားလူများတွေကလို့ဆောင်တစ်မျိုးလုံးတစ်နယ်လုံးလာကြည့်ကြထူးခြားတဲ့အရာဝတ္ထုရှင်ဖျက်မိုင်နဲ့လာကြည့်ကြဆွေးပုံလက်ညှိုးထိုးပြီးတော့ရှင်ဘုရားနေပြီးတော့မှဒီမှာကြည့်ကြဟာအရှင်သာတိပုတ္တရာကိုတပူနဲ့ကြီးချမ်းဆွမ်းနေလူရတဲ့ဆွမ်းအားကြောင့်အခုမောင်ပုံနဲ့ပဲဥဒ္ဒရာသူကနေပြီးတော့မှအလုံးအင်မတန်မှဆင်းရဲတဲ့ဇနီးမောင်သားလေးအခုတတိကြီးအဖြစ်သူရောက်သွားခဲ့ပြီရှင်ဘီကဆင်းရဲကနော်တတိကြီးအဖြစ်ရဒီလောက်များတဲ့လက်စီတိတ်50လောက်ကြောင်းဖြေရှိတဲ့ပုဂ္ဂိုလ်ဘယ်သူရှိလဲဒီတိတ်ပဲနားတယ်မှာဘယ်သူမှမရှိပါအရှင်မကြီးဒါကြောင့်သူအချမ်းသာဆုံးဖြစ်တဲ့အတွက်ကြောင့်တထေကြီးရာထူးဒီနေ့ဆက်ပြီးတထေကြီးရာထူးခါတယ်တထေဖြစ်စေဟောတထေဘွဲထူရပါစေတနာကျူပေးအကျူပေးရလေအဲ့ဒါဒိဋ္ဌတမဝေဒနီယကဒါပုံပြင်ပြောနေတာမဟုတ်ဘူးမယုံအခုမောပုံနဲ့လေထွန်ထားတဲ့လေဝင်သွားကြည့်လို့ရသေးတယ်လောက်ခဲ့ပြီးတဲ့နှစ်ပေါင်း1600နေ့တနေ့သူနေ့အကန့်တရအပြည့်ဝရှိတယ်။အဲ့ဒီမှာညစကြွေဝန်ချင်မှာတကယ်ဖြစ်ပျက်ခဲ့တဲ့အတွေ့အကြုံ။အဲ့ဒါကတော်တော်အဟောဆရာခေါ်တဲ့အချက်တွေ။ဒါကဒီနေရာမှာမောင်ပုံတရဲ့ဆွမ်းအားကြောင့်ကအရှင်သာရိပုတ္တရာရဲ့ဆွမ်းအားကြောင့်တလူကျူပေးပါတာလေ။ဒီခုချက်ချင်းဒီလူချင်းရတဲ့ဘဝနဲ့ချမ်းသာတဲ့အခြေဖြစ်သွားတယ်ဆိုတာ။အင်းကတော့ချက်ရှိတယ်။အဲ့ဒီအင်္ဂါသုံးချက်ကဘာလဲဆိုအတုခံတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်ပြီးတဲ့ပုဂ္ဂိုလ်ယဟန္တာဖြစ်ပြီးတော့និရောဓသမပါကနေထလာတဲ့အချိန်ဖြစ်ရမှာတဲ့နော်និရောဓသမပါကနေထလာတဲ့အချိန်ဖြစ်ရလူတဲ့ပုဂ္ဂိုလ်ရဲ့စေတနာထက်ပါမယ်မတည်ပေါ့စေတနာထက်ပါသူတို့လူတဲ့လူဖွယ်ဖို့သူကခုလာလည်းမဟုတ်တိုက်လာလည်းမဟုတ်လိုက်လာလည်းမဟုတ်တရားသဖြင့်ချက်ပွေလို့ရရှိရတဲ့တန်ရှင်းတဲ့ဝိထုပစ္စည်းဖြစ်ဘယ်နှချက်လဲတုံးချက်အဲ့ဒီတုံးချက်နဲ့ညီညွတ်တယ်ဆိုရင်ဘသူလူလူမောင်ပေါ်နာမှာအကျိုးပေးတာမဟုတ်ဘူးလင်းကျိုးပေးတယ်အကျိုးပေးခြင်းလည်းဆိုအဲ့ဒီရဟန္တာတွေလိုက်ရှာပေါ့အဲ့ဒါလည်းရှိတယ်အဆောင်တချို့တချို့ဆိုချက်ဆရာတော်ကြီးတွေလိုက်ပြီးလူချတာကိုယ်လုံးမှာဆိုရင်ရင်တော့ကြည့်ပါလူထားလိုက်တာနည်းနည်းတော့မဟုတ်အဲ့ဒီရှာတော်ကြီးတို့လူရတယ်ဇီးပွားတက်တယ်ဆိုပြီးတော့မြို့မှာယူရှိကြရှာတော်ကြီးမှာတီလရှိရှိသလောက်သူမှာအကျိုးပေးတာပါတမာတိရှိရှိသလောက်အကျိုးပေးတာပါဉာဏ်ပြညာဝိပဿနာဉာဏ်ပြည့်နေပုံညာရှိရှိသလောက်သူမှာအကျိုးပေးတာအလိုပေါ့လူခံတဲ့ပုဂ္ဂိုလ်ဆင်ကျင်ဆင်ကျဲသလောက်လူတဲ့ပုဂ္ဂိုလ်ကနေပြီးစေတနာထက်သာဆိုအကျိုးပေးတယ်ဒါပေမဲ့မောင်မောင်နဲ့ပဲအောက်တာကလို့လို့တော့ခုချက်ချင်းတော့ကြိုးပေးဖို့ဆိုတာတော့မလွယ်ဘူး။ဘာလို့လဲ။အဲ့တလူပုံကူမျိုးတွေးဖို့မလွယ်လို့။ယဟန္တာလည်းဖြစ်ရမယ်။ဘာလို့အနိရောဓသမပါဝင်စားတာပြီးထလာတဲ့အချိန်လည်းဖြစ်ရမယ်။အဲ့လို့ဆိုတော့အဲ့ဒီပုံကူမျိုးတွေးကြုံခဲတယ်လေ။နော်။ဒါကြိုးပေးတာကသူ့လို့တော့မညာဘူးဒါပေမဲ့နေနေလေးနဲ့ကြိုးပေးတော့အခုချက်ချင်းကြိုးပေးလိုက်တာကကြည့်အရှင်သာရိပုတ္တရာကလည်းပဲនិရောဓသမပါဒနဲ့ထလာတဲ့အချိန်မောင်ပုံနဲ့လည်းပဲဥဒ္ဓရာကလည်းစေတနာအလုံးထက်တဲ့အချိန်နောက်ပြီးတော့ဗာလဲဆိုဒီလူဝေဝတ္ထုကလည်းတန်ရှင်းတဲ့အချိန်အချိန်သုံးခုကွက်တိကပ်ကွက်တိကပ်တဲ့ခါကျတော့ချက်ချင်းအကျိုးပေးတယ်နော်စေတနာစွာပဇာမလေးလူကသူတို့လူပဲလူကြီးရဆန်ဆယ်တင်းပွဲလူတာဟောရလိုက်ဟောဘလောက်ပဲလူတာလေကျပူတချောင်းရေနောက်ပြီးတော့ဆန်ဒီကြောင့်ခုလေးပဲအဲ့တော့လူတိတ်လူနိုင်ပါလေလူ
လည်းမလားဦးနေပါလေဘယ်သူမှအဲ့လောက်တော့မခက်ခဲပါဘူးအဲ့လောက်ထိကြအောင်ဆင်းရဲလူတရားမပါဟလားသူတို့အတုတကတကမလေးတဲ့နိုင်ရှင်ရဲသူတို့တတိအိမ်မှာလက်ပြီးလက်ွက်တော့မနေရဘူးပွဲလမ်းတပင်နေလည်းမနေရဘူးဒီနေရရာစတူမှာထင်ရှားဆုံးနှက်ခတ်တဲ့ဝက်နေရလားနောက်ကဘယ်ဘွဲဆိုအောင်လဲသူဒီနေ့ရှိသေးတယ်ဗျအဲ့ဒီတုံခဲ့ပြီးတဲ့နှစ်ပေါင်း2600ခက်ကနှစ်ခတ်တပင်ဘွဲဆိုရရကြုံပါတောင်ထိုက်တစ်ခုမှကျင်းပါဒီနေ့ရှိသေးတယ်တဆောင်းမလာပြည်တိုင်းသွားကြည့်မယုံဘူးသွားကြည့်မလားပစ္စဘုနာကုန်ဆန်းသင်းကြည့်ရအောင်ဆန်းသင်းကြည့်ရတယ်ရစီကျုံမှာတတ်ကြည့်လို့ရတယ်ဦးဇင်းတို့နှခါရောက်ခဲ့ခုပါလေအဲ့ဒီနေရာအဲ့တော့အဲ့ဒီအထိတ်မှလည်းတော့ရှိတယ်လောမောဘုံနာဆိုတာသူကြည့်သူရဲ့ထက်ပါမဲ့စေတနာဆောင်အားကြောင့်မြေကြီးခဲဆွေကြီးခဲဖြစ်သွားပါလေလူတွေလူတွေဆိုတာဝိတုပ္ပစီများဖို့ဒီအဓိကမဟုတ်လူတဲ့အခါပျော်ပျော်ပျော်ကြီးလူတတ်ကြီးကြီးတယ်ဟုတ်လားပြောဖို့ရှိကြည့်ပြောပြောချင်းချင်းတူတာပေါ့ပန်းရှိရှိတူတာပေါ့ပန်းရှိဖို့ပြောချင်းဖို့ကျင်တာတော့ဘူးလူရတော့ပြောတယ်ဆိုရင်စောစောနာတော့မှပြောတယ်တခါတော့ပြောသွားရင်အဲ့ဒီအစားပြီးတော့အရှင်ပြေတာဦးစင်းအရင်တော့ဆိုဦးစင်းဆိုငါတမန်ဝင်ဘလောက်မွဲတော့ခန့်ချီဒီလေးတလုံးတနေ့မှတစ်ချမ်းလေးစားရတယ်တစ်ချမ်းထပ်ဆက်သေးတာကိုကောင်စားပြန်မရှိဘူးအမေအရာပဲကြောက်တာကုလို့ဝါခေါ်ဟပ်ပြီးသူတို့ကိုအလူးလေးလေးလာလို့ထားတာမဆားရက်ဘူးတော့မဆားပဲလောလောဆယ်ကြီးပုံရင်းနေရှိသေးတယ်ဒါပဲချက်စားမယ်တော့ဆိုင်းဆိုင်းနဲ့အပေါ်ကရော့ခဲ့ဘယ်တော့မှအွားကျွဲစားသွားမရှိချဲမွေးတော့ငါတော့ဘူးမမွေးဘူးငါကဘာမှအစင်းရဲဆုံးလို့ဟိုဘုံချမှာပြီဆိုရင်ဒီမလေးလည်းမရောက်တော့ဘူးအိန္ဒိယဥချမ်းသာဆိုဒီမှာပို့ပို့နေရရှိအဲတော်ဥချမ်းသာအတူလောက်အတူကြောင်းပြနေတယ်လောက်လျှောက်ဘူးမှမလာနိုင်ဘူးနော်အဲ့ချိန်မှာဆိုစားဖို့မရှိဘူးဆုံးခံသွားတာလဲခက်ခဲတော့ဘာလုံးလုံးဆိုတော့ထဲမှာဟိုမိခွာရွက်တွေလဲတူစားဟိုမိတွေလဲခြုံစားနောက်ပြီးတော့ဟိုပါဘိုက်တွေဟိုခင်ဗျားရွက်တွေခြုံစားနောက်ပြီးတော့ဟိုကဆော်ဒီကဆော်ဒီရှိတော့ကိုကျွဲ့တဆော်ကျွဲ့တဆော်ဒီနေ့ပြောက်ပြီးတော့မှအဲ့ဒါနဲ့ချက်စားအဲ့ဒီလေးတော့စားငါတော့ဘူးမှမစီရခုနဲ့လို့ရှင်းရတယ်ဆိုတော့မှတ်သေးတယ်မှတ်အောင်ရှင်းရအဲ့တော့ရှင်းရတဲ့အချိန်မှာခဏခဏခူးခါတာဗျချက်တခါခူးခါတယ်ဗျတခါကအဲ့ဒီသမင်းချက်ဖို့ဦးတွေတပြတ်ခူးသွားလို့ရေတွေးဦးနဲ့ချက်စားတာဗျမရှိတဲ့မွေတော့ဆိုတချမ်းမဟုတ်တာပြောတာမွေလိုက်တာမှအစွမ်းကုန်မွေအဲ့ထက်မှဟိုဘာလဲနည်းနည်းလေးအောင်ထားမှာဟိုဦးထမဟိုတခါတည်းဟိုဟာတွေရကြတော့ပဲစင်ကုန်လို့အဲ့တော့မုခါမှာစမ်းမယ်ဆိုပြီးဟိုဘာလဲဟိုပေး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 ဦးထက်ထက်ကထုံနေထုံနေထုံနေဘူးကြတာတို့များဆိုင်ခုလူတွေဆိုပြီးဆိုင်ခုဆိုခုသွားနေတာဆိုင်တဲ့လူကိုမရှိဘူးလားအဲ့တော့ဦးစင်းတတိထားမိတယ်ဟိုနည်းနည်းချင်းနည်းနည်းချင်းကိုအနစ်တန်ဆုံးတော့အရာကိုသူများပေးလိုက်တူလိုက်အဲ့လိုလူရင်းလူရင်းကနေနောက်ချအဲ့ဒီလူရလို့ပြောတယ်ဆိုရင်စိတ်ဝင်လာပြီးတဲ့နောက်ဦးစင်းကနည်းနည်းလေးနည်းနည်းလေးအရှင်ပြေးလာအခုဆိုရင်ကျေးဇူးတော်များလူ50 40စားနေတာဟိုးတကူးမတခင်တပေါင်းလာရင်စားနေတာစီးတခေါင်းသုံးတော့အဲ့ဒါတော့အောင်စီဟိုးတပေါင်းလာပြီကြော်ကလေးကနေပြီးဒီနေ့အထိလူမရှိဘူးဆိုရင်ကြောင်းပါလေဆုံး30ရှိ30လောက်နေတယ်ရှိနေချက်30နေချက်30စီး30လည်းမရှိဘူးအဲ့ဒါအမေကချင်းချင်းတော့ငါလူချင်းချင်းတော့ငါလူချင်းချင်းတော့အဲ့ဒါချက်ပြီးတဲ့ပုံကိုလည်းလူခုသူကလာတော့ဆရာကငါအရင်ကတက်တက်လုံးစားတယ်ခုတက်တက်လုံးစားတော့
ငါဒီပရိသတ်ငါဆိုအိုက်လက်အိုက်လက်ဆာနဲ့ဘယ်နဲ့ဘယ်နဲ့ဘယ်နဲ့တူချင်းချင်းကုန်တယ်မလားဆိုလူတော်များညညညညလာပြန်အတော်ထူးဆန်းတဲ့အချက်ကတော့ဖဲတင်တော့ပထမဒုတိယတရားဆောင်ခွင့်နဲ့လက်မှာဦးစဉ်မှတ်ထားတယ်လာတဲ့ဆာအကုန်လုံးဆိုင်တယ်ဆိုင်တယ်အကုန်မှမခင်တာမခင်တာတော့ဆာအဲ့စေရင်ပလောရလဲဆိုနှစ်ဆက်နဲ့အရာခိုင်စီသူစင်းနေတူတာဆေရဲ့ချက်တွေးပြီးတဲ့အချိန်ကတက်လို့ဆာအဲ့ပလောပူ30ခန်းပလောပူပြအဲ့ဒါတော့မျက်စိတဲတဲ့ဘလုံးမစဉ်းစားလို့မရဘူးအမှအဲ့ဒီရှိတဲ့ဟာကိုကွာဆေရဲ့ကျွေးတာနော်ရှိတာနှစ်ဆက်နဲ့အဲ့ဒီနေ့ချင်းကျောင်းတော့မှကြာရင်လေးငါအဲ့ပေါ့အလုံးဆုံးကုန်တယ်လေးငါအဲ့နဲ့โอ้หัว28ไอ้เนี่ยป้อ28ไอ้ชื่อมาป้อ28ไอ้จะต้องใช้มาไม่ดีเว้ยเอ้ากูที่เตียก็ข้ามมาสิตะเนตะไอ้ขวัญนะไอ้ตะไอ้ขวัญนะไอ้นี่ดิชื่อล่ะตะเนกกงนอนะสุดาพุ่มมาชื่อจับตัวล่ะตุนเนี่ยซียะราก็28ไอ้ปี้ลงจังแล้วต้องใช้คนละไอ้ปะตัวละเทศน์มันหยุดออกทุช่าเนาะเอ้าပါဖြစ်လို့အဲ့လိုဖြစ်သွားတယ်လဲဆိုတော့ဦးစင်းတို့ဒီမှာလောက်တဲ့ဟာဦးစင်းဆိုကိုဖို့ငါဖို့လို့ခုမှမဟုတ်ဘူးဦးစင်းပြီးစီဆိုဦးစင်းပြတ်ဆိုငါပြောင်းမှရှိဦးစင်းပြတ်ခုမှမရှိရှိတယ်ပါရှိတယ်စာအုပ်နဲ့တန်ကောင်းလို့ရှိတယ်ဒါပြီးဦးစင်းဦးစင်းဘာမှမဟုတ်ဘူးတော့လာတဲ့လူကဒါဖဲ့တဲ့တော့မှလာတဲ့တန်ကားတော်တွေတရားထိုင်တဲ့ပုဂ္ဂိုလ်တွေအတွက်အစီအစီပဲပြီးလောက်အနာတက်ဆိုလောက်စရာမလိုပြောနေပုဂ္ဂိုလ်မလိုအခုအတိတ်ကတော့ကိုယ်အတွက်မဟုတ်ဘူးသူများအတွက်ဆက်မိတ်တော်မှာတရားလာအထုံးမဲ့ပုဂ္ဂိုလ်တွေ ਨੇ အားလုံးအတွက်အနေဦးဇင်းကတရားအထုံးမဲ့ပုဂ္ဂိုလ်တွေတရားအထုံးနေတဲ့ကိုယ်တော်တွေအပွင့်ပွင့်လင်းလင်းပဲပြုတုံးစရာရှင်အာမနာနဲ့ယူတော့စီကံရှိရှိတုံးတယ်တရားထိုင်တဲ့ပုဂ္ဂိုလ်ဘသူဖြစ်ဖြစ်တုံးတယ်မလည်းမဟုတ်ဘူးပါလေအကုန်မလို့ပြောတာအကုန်စောင့်ထားတာပါဦးစံအကုန်ဟာစားပါမထားကိုကြည့်တဲ့စာအုပ်နဲ့ကိုတဲ့တင်သားပြီးပြည်ရတာစွန့်တော့နေမှာပူပြီးအရှင်းပြသွားတယ်ဟောစွန့်တော့နေမှာကိုစိတ်ထက်ကမြင်နေစွာနော်စွန့်တော့တဲ့စိတ်ထဲမှာလူရှိမတူချင်မှရတာရှင်းရတယ်အဟောစရာအဟောအဟောလူချင်းနဲ့ပြင်မရသည်ဘူးမိချတော်နေတော့ရချင်းသားရချင်းသားတော့ဟိုကမင်းရဲ့ရချင်းတရားမင်းရဲ့ရချင်းမိချတော်နေတော့နော်ရချင်းလည်းပါရအချာချင်းဆုံးသောစကားလုံးမှာပါလဲအရှင်ဖျားဘာလူသေးတော့ဖျားတပိတော့ဘာလူချင်းလဲအဲ့ဒါတိုင်းချချင်းအယောက်ချချင်းအဲ့ဒါလူမျိုးလင့်တဲ့တစ်ခါမှမချခဲ့ရဘူးရှင်နဲ့ကြောက်ခဲ့တာတစ်ခါမှကြောက်အခုကျဟိုကဖုံးဆက်တရားဖုံးဆက်ပါလို့ပြီးတော့ဖျားတရားဖုံးဆက်ပါလို့ပြီးတော့ဖျားတရားဖုံးဆက်ပါလို့ပြီးတော့ဖျားပါမှတူအဲ့တချို့တက္ကရာကမလေးလေအရှင်ဖျားတပိတော့ပဏ္ဍခရှိပြီးရှော့လိုက်ဘာမှမလုပ်ကြည့်တယ်လေအေးငါလည်းစဉ်းစားကြည့်တယ်အချိန်ယူပြီးတော့မာတူတာဘာရှိလဲငါရဲ့ရှိနေတာစဉ်းစားတယ်အခုတတိမှာမတွေ့ဘူးနေလို့လူရှင်နဲ့နေလို့လူရှင်နဲ့ဟာပဲတူပေတော့ငါဘာလူတယ်လို့ငါမပြောတတ်ဘူးတကယ်လည်းမပြောတတ်ပါဘာလူလဲဆိုတာမရှိဘူးဆိုလို့တဲ့အရာကဘာလဲလို့ကိုယ်စိတ်ထက်ကနေပြီးဆုံးနောက်ထိုင်အရာအလုံးပြီးဆုံးနော်ဟုတ်လားလူအချက်အတွင်းထဲမှာဓမ္မအကိန်းဝတ်တယ်တရားအဲဒါနောက်ထိုင်ဆိုဂျန်ရအလုံးမလူဘူးပြီးဆုံးပါပြီးဆုံးပါဘာလို့ပြီးဆုံးသွားတာလဲလောဘတဲ့ဘာလို့ချင်းနေဆိုတာဘာလဲဆိုလောဘလို့ချင်းနေဘာလို့လဲအဲ့ဒီလောဘကိုရှော့ပြီးနေမှာပြည့်စုံတာတဘောပေါ်လားလောဘကိုဘယ်လိုနေရမလဲရှော့ပြီးနေမှာပြည့်စုံလောဘတော့လောက်နေရမှာပဲလောက်တဲ့အချိန်ကကျတော့ကိုယ်ကမလောက်နဲ့အင်းဒီမှာသာကိုယ်အိမ်မှာပဲလောက်နေဆုံးနော်ငါကိုယ်မဟုတ်ဘူးငါသာသမီတွေဖို့ဆွေမျိုးတွေဖို့ဟမ်ကိုအင်တော်ဆုံးရဲ့အစီအကျေစီဖို့ကိုအတွက်ကပါလဲဆုံးလို့တဲ့စိတ်တတ်နဲ့ရက်ချရမှာ
ကျောင်းသားလေဆုံးလို့တဲ့စိတ်ဆိုတာဆုံးလို့တဲ့စိတ်ကိုဆုံးတာပါလေလောဘကိုဆုံးတာပေါ့စုံတယ်တက်ချင်တာမှာကိုကိုမဟုတ်သာသမီတွေကိုစင်မျိုးကိုပို့နိုင်လို့ဖို့ဟာငါကိုဘုမတော့ပါနဲ့သိရင်ဒီအတုပါမတာကိုထမ်းသွားလို့မရဘူးရှင်ပြောဟာတဘောပေါ်လာဟဲ့ဆုံးလို့တဲ့စိတ်တော်မွေးညူနိုင်မှရင်ကျက်တဲ့ပညာဖြစ်တာနော်ဆုံးလို့တဲ့စိတ်တော်ရှိမှရင်ကျက်တဲ့ပညာဖြစ်ခွင့်ရမယ်ပြောစမ်းပါလေဆုံးလို့တဲ့စိတ်တော်ရှိမှရင်ကျက်တဲ့ပညာဖြစ်အရှင်းကျက်တဲ့အဋ္ဌဉာဏ်နဲ့မှဘဝလောကတည်လို့ရတယ်ပြည့်စုံရှိတယ်မရှိဘူးလို့တည်လို့ရမငြိမ့်နေဘူးဟုတ်လားအခုဦးစဲရှိနေဦးတာပဲရှိနေဟုတ်နေဟုတ်နေကဒီမှာရံကောင်ကတော်လေးတွေကုန်းတွေကချပြီးတော့မတ်ပြီးစီဟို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 စာအုပ်ကိုတက်လဲစထိုင်နေတာလေဝဲလာဟိုငါးတန်းလာတာနောက်ပြီးဒီလိုဘူဂျီကိုရိုက်လို့ရတယ်ဟာတော့အဲ့ဒီတော့ခုနောက်တနေ့လိုအပ်တဲ့လိုအပ်တဲ့အချိန်ကတော့ဖြတ်ကြည့်လို့မရှိတော့ဘူးဒီပြည်စီဘယ်နဲ့ဘယ်နဲ့ရောက်သွားလို့ဘယ်နဲ့ရောက်ပြန်တော့တော့ပြန်ချင်ကြောက်တော့မသိဘူးအဲ့ဒါဥစ္စာဆက်နေဘင်းတက်ပြင်းလို့ပြန်တက်ပြေးတာကွာတက်ပြေးတဲ့သူကြီးစုတော့တရားမှာသူပြန်ယူသွားခဲ့တာခိုးသွားတော့ရှင်းအောင်ပြောတယ်စိတ်ထဲမှာကိုယ်ဟာမဟုတ်လို့တမထားမှာဘာဖြစ်ဘူးဘာမှမဖြစ်တဲ့အပြင်စိတ်ထဲမှာရည်ချင်းလာတယ်ဘယ်လိုလဲဘင်းတက်ပြင်းလို့သူများတက်ပြေးတာတက်ပြေးတဲ့သူကြီးစုတော့တရားမှာမင်းတော့မချတာလို့သူများတော့ချပေးတာပြည်စည်းနှစ်ခုဆိုရင်ရှစ်ကိုသိန်းတော့တာတေခါပြောတော့တယ်လူအမမရှိကြည့်မရှိတော့အပြည်စည်းနှစ်ခုတော့ကိုသိန်းတော့တာတခုတော့ရတော့တကလူထတာထိုင်ရောက်တဲ့အခါမတတ်တဲ့ဘူဂျူလေးရိုက်ခုဆိုပြီးလူထတာအကူကအဆွေမရှိတော့ငါဟာတော့မမပင်တာထားမှမသိဘူးတန်လဲတန်ရမှန်ဒီခုစားအော်လဲသူအပြစ်မဟုတ်ပါဘူးဟိုးပေါ်မှာတင်ထားအဲ့ဒီတက်ပလက်တစ်ခုထဲပီလိုထဲမှာရှိရစားအော်အကုန်လုံးအထက်ထက်ထားလို့ရအထက်ထက်ထားလို့ရဟဲ့တော်တော်လေးတော့ကပီတူတော့ဒါမဲ့စိတ်ထဲမှာအဲ့ဒါကြီးကြောက်သွားလို့ငမြောလားဆိုတော့မင်းတန်ကျင်လို့တက်တန်ကျင်ပါပြီလားဟောတက်ပါပဲပေါ့ကိုဟာလို့မသားမဟုတ်ဆိုကြောက်သွားလဲမထိခိုက်ဘူးမသက်တော်လားအဲ့ဆိုမလွတ်တော့လားဟဲ့เออสุโลดากะบาเลยสอนสอนลุเตสัจจะเนี่ยฎากูย้อนนี่ล่ะပြောซะมาเลยดิสิองค์ก็รอชี้อ่ะมาบ่ดิสิองค์ก็ไม่ชี้เบเนติอยู่ซะมาเลยทําไมไม่มาลุก็มาเลยเอลุပြောดาตบบ่ล่ะเฮ้เออสอนมันลุดาอุละลุดาเอปล่อยป๋องเนาะกูใส่ชี้ให้มึงชี้ล่ะเฮ้ไม่ชี้สอนลุเตสัจจะเนี่ยเอลุลงมาหรอกเกคมองบ่ได้เลยองค์ก็จิตุปิสีลงตําทําไปแล้วตัวหลูเนี่ยแค่จะต้องไม่จีหนาวแล้วจีหนาวป่ะจีหลูเลยสู้ดาอยู่ดาละสั่นละเฮ้อ่ะสั่นโดดได้สึกอ่ะพี่เนี่ยน้องกูซ้อนหลูยาซ้อนโดดได้สึกอ่ะพี่สึกตัดที่ซ้อนน่ะละปิสีมาสั่นน่ะปิสีมาสั่นน่ะหลูยาได้อ่ะจีป่ะล่ะอุตุปิสีอ่ะเนเนเลยสู้ไปซ้อนโดดได้สึกอ่ะอีอ่ะปี้นี่ล่ะဖြစ်တော့ခုချက်ချင်းจูไม่ไปล่ะမလို့ချင်မရတယ်ဆိုတာပြောတာသူများတွေဆိုရင်ကြည့်ရလာတဲ့ PC တွေတူ PC ဆိုပြီးတော့ခုတ်ဝက်အောင်ဖွဲ့ပြီးတော့ရှင်ပြင်မသိစေအောင်တိုက်ခတ်မှာပေါ့ဟုတ်လားအခုကသူကရှင်ပြင်မသိစေတာလားရှင်ပြင်တော့ရှောက်တာလားဟာရှင်ပြင်တော့ရှောက်တဲ့အခါကျတော့ရှင်ပြင်ကနေပြီးတော့မှရှင်ပြင်လည်းသောတပန်ဖြစ်ပြီးဖြစ်တဲ့အတွက်ရှင်ပြင်ကလည်းမင်းတို့လူလို့ဖြစ်ပေါ်လာတဲ့မင်းတို့ကိုပဲ PC တွေမနိုင်မချင်မင်းတို့ပဲစီးတဲ့ခံစားကြ။ဘာပေးတယ်လဲဆိုတထေကြီးရထုပေးရ။ဘာရထုပေးရလဲဟဲ့။တထေကြီးရထုပေးတဲ့အချိန်ကကျတော့အဲ့ဒီတထေကြီးရထုတော့ရသွားရတော့နေဖို့အနာမရှိဘူးဖြစ်ပေါ့။နာမည်ကတော့ဘာလဲတော့တထေကြီး။ဒါမဲ့အိမ်နေဖို့ရှိလား။အာရှင်မင်းကြီး။အရှင်မင်းကြီးတထေကြီးရထုပေးတာတော့ဟုတ်ပြီ။ကျုပ်အဲ့ဆော့ပုံကြီးရှိဘူးကတ်ကတ်ချတ်တာပေါ့နော်အဲ့ဒါနဲ့ရှင်ဘုရင်လည်းပဲတော့
တခုလက်ညှိုးညွတ်ပြီးတော့ဟောရီနေရာဒီမောင်ပေါင်းနဲ့မဲ့ဥဒ္ဓရာတို့ကနေပြီးတော့ဒီကနေပဲပဲပဲအထူးပတ္တိကပိုင်စင်ဒီဆိုပြီးပြေးလိုက်တာပြေးလိုက်တဲ့အချိန်ကကျတော့လူတွေကလည်းပြည်သူပြည်သားတွေလည်းသူ့ဘောစေတနာကောင်းပြီးတော့သူအိမ်ဆောင်ဖို့နေရာခုချက်ချင်းရှင်းပေးကြတယ်အိမ်မရှိဘူးတဲ့တတိယထူရထားတယ်အိမ်မရှိဘူးတဲ့နေဖို့အိမ်မရှိဘူးတဲ့အဲ့ဒါဆိုအိမ်ဆောင်ဖို့နေရာဝင်ရှင်းပေးကြအောင်ဟောသူများကိုစေတနာကောင်းရင်သူများလည်းသူ့ဘောစေတနာပြန်ထားနော်ဟုတ်လားမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့သူကစေတနာကောင်းရှိတဲ့သူကစေတနာကောင်းလူပဲတောင်းကြအဲ့ဒါလည်းအိမ်ဆောင်ဖို့ဆိုပြီးတော့ညီနေရာလေးရှင်းချတစ်ပင်တစ်ခေါက်ချတူးချအဲ့လိုပေါ့တူးတဲ့အခါကျတော့ရှင်းတော့ကနေတထည်ကြီးနေဖို့တဲ့နေရာကြီးဖြစ်ပြီးတော့ဆွေဦးရီဆွေဦးရီထွက်လာသေးတယ်မအောင်ရင်တူးလိုက်ဘလို့ကောင်းတယ်ပါထပ်ထလာတယ်ရွှေဦးလေးဟိုမှာရွှေကလက်အစိခွနဲ့ငါးဆယ်တိုင်ရှိတယ်ဒါပေမဲ့ထပ်ပြီးပါတွေ့သေးတယ်လေရွှေပဲတွေ့တယ်ဟောဟောမုံဘုံနဲ့နေနေရာထဲမှာတွေ့ရင်ဘုံဘုံနာဥစ္စာပဲပေါ့ကြည့်ဖီစီယာဖီစုငွေစီယာငွေစုအမိုက်စီယာဖိုက်စီစုသူစေတနာရဲ့ဆွမ်းအားတဲ့မဲ့ဝတ္ထုပစ္စည်းတော့မှသူရဲ့စေတနာကိုထောက်ခံအပင်းတင်ချင်မခံနိုင်တော့ဒီမှာကြည့်ရှေ့ထက်ထက်မိသာခင်းကိုဆွေတုံးဆွေခဲတဲ့မဲ့ဝတ္ထုပစ္စည်းတွေသူရဲ့စေတနာဆွမ်းအားကြောင့်မိခဲကိုဆွေခဲဖြစ်ပြပြီအခုကြည့်ဘသူမှမနေချင်တဲ့နေရာဘသူမှမနေရဲ့ဘသူမှမနေချင်တဲ့နေရာသူ့မှာနေဖို့အိုက်မရှိလို့ဆိုရှင်ဘိရင်ကလျှော့တော့ရှင်ဘိရင်ကလည်းလက်ညှိုးထိုးပြလိုက်တာရှင်တော်ကတထေးကြီးနေခဲ့ဘူးတဲ့အဲ့နေရာဖြစ်လို့တထေးကြီးကမြုပ်မြုပ်မြုပ်ခဲ့တဲ့ဆွေဦးတွေအခုမုံပေါ်နာခံစားနေရတယ်ဟုတ်လားဒါနဲ့တူတူပဲပြောချက်ပါဆိုကျူးကျူးလျှော့တော့ဒီတမယုံသုံးလေးလုံးဆိုင်ပေါ့ကျူးကျူးဘလောက်ဆောင်လက်ပဲကောင်းလို့ဆွေဘလောက်ရှိလောက်ပဲလဲအစီမှာစတဲ့ကျူးကျူးကြောက်ကြောက်အဲကျူးကျူးကြောက်ကြောက်ခါခါညာညာဆော့အဲဆော့တဲ့အခါမှာသူတမီအစီရှင်လာပြတော့ဘောသူတမီသူတမီသူတမီကသူ့အမေနာမည်ယူထားတာသူတမီကဩတရာသူ့အမေလည်းဩတရာပဲသူတမီလည်းဩတရာသူတမီးရစီစဉ်နေရအဲ့ဒီကြည့်ကြည့်ကြည့်တော့ပါပါမယ်အဖေတရားထိုင်ဖို့အခါအမေတရားထိုင်ဖို့အခါလောက်ပိတတော့သူတမီးသူ့အတွက်တရားထိုင်ဖို့အခါမလေးကအမစားဖို့အခါတောဖို့အခါရေချိုးဖို့အခါစားရှိပြားဖြစ်အကုန်လုံးစီစဉ်သူတမီးရအဲ့တဲ့အဲ့ဒီအချောပီးတဲ့အချိန်ကကြတော့ဖယားရှင်အရှင်သာရိပုတ္တရာဟောရှောပေါံပုံနဲ့သူတမီးကအမိသုံးရောက်သွားရှောအရှင်ဖယားအရှင်သာရိပုတ္တရာလည်းသူတအားအကူချက်အကူမှာတော့သူကြောင့်စီးပွားဥစ္စာဖြစ်လာတာကိုဟုတ်လားဘသူကြောင့်ဖြစ်လာတာလဲအရှင်သာရိပုတ္တရာကြောင့်ဘသူကြောင့်လဲရှင်သာရိပုတ္တရာချောင်းဒါကြောင့်အရှင်သာရိပုတ္တရာတခြားကပံကာလိုက်။အော်ပံကာ။တံခါဆိုတာဗာနဲ့တူတာလဲဆိုတဲ့အခါကောင်းမှုမျိုးတို့ရဲ့စိတ်ကျူးကျဲချရလေရနေတဲ့တူတယ်လေ။အခုကြည့်ကောင်းမှုမျိုးတို့ရဲ့စိတ်ကျူးကျဲချလိုက်တဲ့အခါအရှင်သာရိပုတ္တရာဆိုတဲ့ရှင်သာရိပုတ္တရာကိုရည်လူတာတပူတူတာဆွမ်းတူတာအဲ့ဒါဘာလို့လဲလဲ။ကောင်းမှုမျိုးစီစိတ်ကျူးတာပါစေပြုတာလည်းကောင်းမှုမျိုးစင်စိတ်ပြုတော့အဲ့ဒီကောင်းမှုတွေအပင်ပေါက်လာတာတော့အပင်ပေါက်ပြီးအတိတိတာအခုဆွေတုံးဆွေခဲတဲ့ဖြစ်ဘူးလားအခုမြေနေရာကြီးတူတော့ဆွေဦးတွေမထွက်လာဘူးလားအဲ့ဒါကောင်းမှုတို့ရဲ့အတိအပွင့်တွေပဲပေါ့ဘု து အကြောင်းခံပြရတယ်အရှင်သာဘုရားတန်ခါနော်
jauh kami jalan cedok, senari bodoh lah. Tuan syok, tapi dia tidak buat dilu-dilu-dilu lukisan dia piang. Senari bodoh lah itu lapak bodoh cedok. Paya siang syok bila. Nasa paya ni, ya hantang tak. Maja. Belau leh, ha, intetek menglapai paya siang cuak. Senari bodoh lah, paya siang dulu dahi, dahi tegak betua ye meleh. No, senari bodoh lah, syok bila, oh. Senari bodoh lah, syok bila, senari bodoh lah kan, nek bila ma. Di, intetek puan, paya siang cuak lah bila. Senari bodoh lah, jambu bila. Paya siang cuak mele, mabona intetek menglapai paya siang cuak mele. Paya siang cuak mele suruh. Oh, perintari, ayah bayang izan lali. Apa yang jauh perintah ini? Perayaan yang sungkan, tapi dengan sungkan, kata yang tangan orang itu jangan anak biasa luka. Dua mah biasa lagi, dua. Senarai bukan terbalik orang biasa. Ku perayaan yang tangan pelolong ini, ayah, pelolong ini, tapi bukan biasa. Ha, biasa bukan. Saya cuma tertentu, ayah bayar tangan itu sangat lucu, dua lagi. You know, I'll do chinila jahani. See, you know, no? Akum will do chinila, do chinila. Do chini, don't do yami. Do chini, then do om, do name like. Hadu name, do omo. See, then kanza chini, do see, then kanza chini, do omo. Kwa do chini, do iso, do rupu, kanza, do ame. Do miyaku, oh, tangare, do yam, do. Aya, no. Aya, vaya, do. So some of them are tomatoes, solely the tone, ye need to the painting of your vita put your ball. A cool twala, the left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 , ตอนเดิมมาก็กดดันในไล่เราได้เลยอยู่ได้ที่ที่จะต้องไปทําไปเลยไปพุ่งนี้ส่งบลูการ์ดมาดูผมมองบ่นามบ่ดูลูซีเนี่ยบัวกันได้แต่ละได้ที่สุดเนาะนี่จะไม่ได้จะต้องนี่จะพูดอะไรเอ้ามาท่าที่กะท่าเสียดาเสียดาเลยอาจจะจะตัวเนี่ยสาธิชเมตอกซิชเนสุดสีจะน่ะเม็ดตะปรุงน่ะปีนตรุกูได้กันนี่ปูมีจูจิกะบ่ No, tapi lara Ebrahim dari lecetan mana cuit mui eka, ha, tapi orang baik, cuma lele hilele, oh, bukannya mana yang dong dia, tapi alam cuit mui ni sudah kat dulu saya kena, balang binti, siapa dia, tiada dia, dulu lucu ni nak jangan cuma dua dah, oh, asyiknya lo jual, ajar adik dia sudah saya, binti siapa, no, alam ni bi. Bibi, dream with Bibi, so dia not on a swing. Pia she did it. He's a pretty charm. Pia, but they are homely, so dia not on. Did the nursing chop off or say, but lip up, not a heap. Did you not see any damage? Jalani, no? Pia, she had anyone not so good about it. They are out of need, hope ya. Ada asal dulu tamu dulu tanya, pira tanya, cuciari, bila cuciari, nabi ramai yang ni banyak cinya, cuciari, nabi ramai ini kan dia bila mah dia atuh cinya cuciari hobi, cuciari hobi bila dia atuh desa dulu dulu atuh di, elah ni, kisah usah, pia le, kisah usah, pisang ni bila hobi mumpung nado, ni usah, tak pisang ni, pisang ni mana? Pisi usa pisi dengan buah ma, anu pisi dengan luju salur ni aku, tiada pisi ma. Tapi pisi mana ye? Pisi usa pisi dengan dura mana? Tapi pisi usa sura salur ni, atuk ni cakup dura. Bawa atuk cakup, pisi ni semua ia apa le? Paham? Tiada, paham le? Tiada si boleh luju ni, pisi cantik ya hotel. Tinggal sih boleh lo dire, ini tinggal enggak makilin aku passion ni, bawa passion ni nale.
किलेदा फैशन है किलेदा का लोपा दे डोता दे मोहा दे माना दे टैठी दे विजी के चारे ऐडारे मिश्रिया दे कोको सारी चीना बिरा ऐना ये सही है ये चीरे अन्य चीज के लिए ऐडी सही डाटे को पालवा तीन याने शिंटों पने शिंटों मले तीन याने शिंट डी อสุเปียอัตถมยามะเตอัตถุระคะตะเนี่ยอสุระอศีชิชิติเนี่ยกามตะกะตะตมะติติเนี่ยวิปัตตนะตมะติติเนี่ยอ๋อกามตะกะตะตมะติติเนี่ยนอกภิรสาณะตมะติติเนี่ยนอกภิรวิปัตตนะตมะติติเนี่ยนอกภิเมตตมะติติเนี่ยโพตมะติติเนี่ยอสุรุชิติอะลุนิโยชิติแท้มาอศีจิระกะ อติญญาสระกุกุกุเปลี่ยนติเดญาณมาติญญาสิဖြစ်တယ်ဘာညာမလဲပြင်းလိုက်ပြင်းလိုက်ဝါဟာဟာလို့ထားကြည့်ပါတော့မှန်တယ်တူပါညာမလဲကိုကိုကိုเปลี่ยนติတယ်အติญญาပြောစမ်းကိုကိုကိုလို့ပြောတာကိုဆိုတာပေါင်းစုပေါင်းစိထားတဲ့အရာပြော กูสุดะสักลงมาป้องทาบาดิป้องทาบะเลยขันธ์5บาดิยอมนะบาดิป้องทาบาดิป้องทาละเอ้าบาละว่ามาเลยติยะบาละว่ามาเลยติยะตะลุติยะมาเลยชีชีเดติยะเปียวมาเลยเนาะพระอาจารย์เตียฮ้อป่ะเนี่ยเนาะ มันบ่นําไปอุตตรมิตรสุเนี่ยไพรก็อารมณ์เปลี่ยนหอบเปลี่ยนชื่อๆเนี่ยเล่นเปลี่ยนไปชื่อดาบาแล้วสุยอมนะเปลี่ยนไปยอมนําบ่รู้ชื่อนี่ดาแล้วสุยอมนี่ผ่องกันชินเนี่ยชื่อต้องได้ชินเนี่ยชื่อนั่นนี่บ่รู้ชื่อนี่ดาแล้วสุยคักเก้งอยู่ชินเนี่ยชื่อดิอ๋อบ่รู้ชื่อยอมผ่องกันชื่อนี่เลยสุคู่ผ่องกันมาเลยคู่เตียนา老师在的，哦，奶奶当初，都来读，本来大一那从来没地方，哈哈哈哈哈。啊，啥不是聪明？苦的大一块到我们家里，我们就到，家里来的来快。丢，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 哪能丢？奶奶叫来快，奶奶叫来快了，奶奶才那么没气色，奶奶才那么没气味，说到。 ตุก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 ันจีซอกันจีซอขนาดกูขนาดกูออกไปมาบาผิดเลยบาผิดเลยยอมเอาไปก็ไม่ยอมยอมเลยยอมยอมเลยสรุปตะชาลายอมละอีจอกก็แล้วเดี๋ยวไอ้เจ้าไปยอมสิอปูนี่ตูนี่ชื่อนี่ว่าไอ้เตียเนี่ยจะยอมบ่ ยกออกมามีมีผิดเลยไอ้ชาติไอ้ละเนี่ยเนาะไปว่าตูดุชิดุตูสรุปยกเสมาตูยกเสกกว่าบ่าเนาะญาณไอ้ละตีได้ชิดุเตียชี้ฮอดละบ่ตีได้ถ่าบ่มาอะกูญาณน่ะลงตีละตีละบ่าลงญาณน่ะละอาจารย์ไถ่บ่ ရှင်းနေပြီဘာလို့ညောင်းတာလဲအခုညောင်းတဲ့အရာကြီးကအညာပါလာတာဟုတ်လားမဟုတ်ဘူးမဟုတ်ဘူးစောစောနှစ်တုန်းကထမင်းစားတဲ့အချိန်ရှိရလားညောင်းတဲ့အရာမရှိဘူးเนาะအဲ့ဒီအချိန်တုန်းကလည်းမရှိသေးဘူးစောစောနှစ်တုန်းဗုဒ္ဓံတော်နာကိစ္စမိဆိုတော့အညောင်းတဲ့အရာရှိသေးလားမရှိသေးဘူးအခုမှနင်းနေခြင်းတွေပေါ်လာဟုတ်လား เอรี่เนเนเชปอลาเลยญาณะตะโบเลยอเปียงเลยผ่องเปียงเลยสรุปไอ้เราบอกว่าอกองยกนี่เปียงปี้แล้วอัญญายกนี่ผีล่ะอกองยกนี่เปียงป้องล่ะอกูชื่อได้ล่ะกูชื่อรู้เจเจเปียงไม่เปียงชื่อๆขอเหนียวมั้ย อะไรก้อนในยุคนี้เปล่าพี่รู้ย้อนในยุคนี้ย้อนนะไอ้นั่นจังหวะ
ပြောင်းလဲနေတယ်ပြောင်းလဲနေတော့ဘာလို့ခေါ်ရောက်ဟုတ်လားဘာနဲ့ဘာပြောင်းနေလဲအကောင်းရောက်နေအညောင်းရောက်ဒီလိုပြောင်းနေတာနော်အဲ့ဒါကိုပဲစကားလုံးလို့တင်ပြီးတော့ဖောက်ပြန်ခေါင်းကလည်းမခေါင်းတော့ဘူးဆိုတော့ဖောက်ပြန်သွားတယ်ပေါ့ဖောက်ပြန်လို့ဘာလို့ခေါ်ရောက်အဲ့ဒီကြောင့်မျက်စိနဲ့မြင်ရတာလားညံနဲ့သိရတာလားညံနဲ့သိရတာပေါ့ကိုယ်ခန္ဓာမှာရှိတဲ့ဟာပဲကိုယ်သိလို့ရတယ်။သူများခန္ဓာမှာသွက်ရှိရှိတဲ့ဟာကိုယ်သိလား။ကိုယ်ညောင်းနေတာသူများသိလား။ဟုတ်သူများညောင်းတာသူများသိလား။သူဟာသူလည်းသိတယ်ကိုယ်ကကိုယ်လည်းသိတယ်။လာတယ်ဆိုတာတော့ဟုတ်လာတယ်ကြောင့်လို့ကိုယ်ကကိုယ်လည်းသိတယ်သူများရုပ်သိတယ်အလုံးရုပ်ဆိုးတဲ့ကြောင့်လေးကကိုယ်ကကိုယ်လည်းသိတယ်သူများလည်းသိတယ်ဟုတ်လား။အဲ့တော့ရုပ်တုနဲ့အစ်စ်တီဘယ်လိုပွားသွားလဲ။ရုပ်အတုဆိုတဲ့အပူတူတွေပနေရှိတွေတူတွေအဝါတွေအဲ့ဒါတွေကဗာလဲပကတိမျက်စိနဲ့နေလို့ရတယ်ရော့ဒါရော့အတူရော့အစစ်ကညံနေမှသိလို့ရတယ်ဘာနဲ့မသိလို့ရတယ်လဲသိခွင့်မရဘူးအခုညောင်းတယ်ညောင်းနေတာတိတိချာချာလေးညံနေကြည့်ရညောင်းနေဆိုတာဒီတိလေးမဟုတ်အညောင်းနေတာကိုညံနေသိရရော့အစစ်ကိုကြည့်တယ်ဆိုတာပြောတာနော်အဲ့ညောင်းနေနေနေညောင်းနေတော်တော်များများညောင်းနေအများကြီးညောင်းနေတအားကြီးညောင်းနေအကြီးညောင်းနေအိုးဆွေချီဆွေချီဖြစ်တော့ညောင်းအမျိုးမျိုးမပြောင်းနိုင်ဘူးလားတည်တတ်နေတာလားပြောင်းလဲနေတာလားပြောင်းလဲနေတဲ့အတွက်ကြောင့်မြင်သလားမမြင်ဘူးလားအဲအဲ့ဒါဆိုရင်ရုပ်အနိစ္စမမြင်ဘူးဆိုရင်ဗာအနိစ္စရုပ်အနိစ္စရှင်းမလားအလုပ်တော့ခံကောင်းတယ်ဟဲ့ဘယ်တော့လာတာအမဒီလောက်ထိနိုင်လိုက်ရပြီဆိုအတော့ခံကောင်းမယ်ဟုတ်လားဗာနိစ္စရုပ်နိစ္စဟောရုပ်ဒီမမြင်ဘူးလေကြောင်နေနေတာပဲအစိတ်အဟောင်းကြောင်နေနေတာပဲလို့ညာနဲ့တစ်ချက်လေးပဲဖြစ်ဖြစ်တိလိုက်ရတယ်ဆိုရင်ဘုရားရှင်ကတော့မြတ်ကနေခိုးဝိလာမတုတ်တော့မဟောတာခွန်နဲ့ရလုံးလုံးအရက်လေးနဲ့နာလာတဲ့လူတွေချမင်းချက်ကျွေးနေတာခွန်နဲ့ခွန်နဲ့ခွန်ရဲ့ချမင်းကြီးချောင်းစီမှာပူတာလူတနေ့တနေ့တိုင်းနဲ့တားနဲ့ချပြီးကြွေးတာခွန်နဲ့ခွန်လားခွန်ရဲ့လူရတဲ့အလူကြည့်တဲ့ဒီအမြင်တစ်ချက်လေးမြင်တာပုံပြီးမြတ်တယ်ရှင်းလိုက်ဒါဆိုလို့လူတဲ့တန်းနဲ့ပေးတဲ့ခန်းနဲ့အမြင်ဒီလိုသိတာနဲ့ဟာဘာရှိဆိုင်တော့တာအကျိုးကြည့်တော့ညာနဲ့တိတ်ရိုက်ပြီးလဲရတယ်ဒီရောက်ကပြောင်းလဲနေတာပဲလို့ညာနဲ့ပြီးပြီးပြင်းပြင်းရှင်းရှင်းလင်းလင်းနဲ့တစ်ချက်လေးပဲဖြစ်ဖြစ်တိတ်လိုက်ရခြင်းပါအကျိုးတရားတွေဟာပြောမကုန်တော့ဘူးနော်အလူကဘယ်လိုလဲခဏလေးခဏလာခဏရဲ့ဘယ်လိုလဲဆောင်းလို့ရတယ်ခမင်းကြီးချောစီအောင်လုပ်တာနေတိတ်လူနေတာအဲ့တော့ကြည့်တဲ့အလူထက်ဖြစ်ပြည့်တစ်ချက်လေးနေလိုက်ဆိုအဲ့ချက်ကုသိုလ်အများကြီးပို့တော့ဒါဆိုကာမကောင်းမှုနဲ့နိုင်စားတော့ဘယ်အောင်တာအတိညာမိုင်းစခင်ဝိပဿနာညာဘာညာလေးဟာတူပိဿာမရှိဘူးလူဘုံမရှိဘူးလို့အားငယ်စရာမလိုခန္ဓာမှာပေါ်တာလေးကိုစိတ်ရှိလက်ရှိတစ်ချက်လေးပဲဖြစ်ဖြစ်သိနေအဲ့ဒီအလူတွေဆန်းဆဲတွင်းပွဲလုပ်တဲ့အလူတွေအစပေါင်းတရားမကဘူးရတယ်သဘောပေါက်လားဒါဆိုတဏှာထက်တဏှာပုံပြတာလေဝိပဿနာဒါဝိပဿနာဉာဏ်ပညာလေးဝိပဿနာဉာဏ်အဲ့ဒါဆိုဒီလိုတော့နေရရင်တော့ပိုက်ဆံရောကောင်းလားကောင်းပါကြည့်ခန္ဓာရှိနေတယ်အီအီမီညရောက်တဲ့အခါကျတော့ဒီလိုလုပ်ရတယ်နော်အဲ့ဒါရုပ်နဲ့ဆံဘုရားဟောပြတယ်နောက်နာအနိစ္စနာဆိုတာဘာလဲဆိုအခုတိစိတ်တိစိတ်ကြည့်အခုတမျိုးခဏနေတမျိုးခဏတမျိုးဟောတွေးနေမျိုးမျိုးမဖြစ်တော့ဘူး။ဘာဘုံတွေးနေတယ်လေအာယုံတွေးနေတာနော်။ခုတရားနားနေတယ်တရားနာအောင်စိတ်ကညွတ်ညွတ်ညွတ်နေတာ။အဲ့ဒီညွတ်တက်လို့ဘာလို့ခေါ်တာလဲဆိုနာ။ဘာလို့နာ။ဘာလို့နာလို့ခေါ်တာလဲ။ညွတ်တက်လို့နာ။ပြောစမ်းပါလား။ဘာညွတ်သွားလဲဆိုအတ္တအာယုံရှိတဲ့နေရာကိုညွတ်သွား။ဟော။မျက်စိကအရှင်းနဲ့နေမြင်တဲ့နေရာကိုဆက်ကညှော့သွားတယ်ညှော့ပြီးကြောက်သွားတယ်ဟုတ်လားနောက်တစ်ခါနှာခေါင်းနဲ့အနားဝင်အနားဗာလဲဆက်ညှော့သွားလားညှော့သွားညှော့တယ်လို့ဘာလို့ခေါ်နာ
သတ်တဲ့အရသာလေးချူချင်းသာဆဖန်ခါစားနေတဲ့အခါမှာဆက်ကအဲ့ကိုမညွတ်နေဘူးလားညွတ်နေလို့ဘာလို့ခေါနာဟုတ်ပြီတခါတရံကတော့အဲ့ဒီမှာခန္ဓာကိုယ်ကအခုညောင်းနေညာနေခဲ့ပဲခဲတဲ့ဆိုအဲ့ကိုမညွတ်တော့လားညွတ်လို့ဘာလို့ခေါနာဟုတ်ပြီဘသူနဲ့မှမရှိဘူးတယောက်ထဲတသာနေကြည့်ပါလားဟိုနန်းတွေးသလဲရောက်ခုနေနေရဟေဟူစီတွေးလိုက်ရာခင်းတွေးလိုက်တကယ်ချင်းတွေးလိုက်ဟုတ်လားလူမင်းကပြောရှင်နဲ့လူပြူတွေးလိုက်လူကြီးတွေဆိုနေတာတပည့်ကြောင့်တွေးလိုက်လူကြီးတွေဆိုပြီးအထင်ကြီးလို့မြောင်းငယ်ငယ်တုန်းကြီးရထားတာမှဆော်တွေးနေတာညအမြအရင်ကနေခဲ့ဘုရားတွေကြားခဲ့ဘုရားတွေအဲ့ဒါတွေမတွေးနေဘူးလားတွေးနေလားအဲ့ဒါတခြားလားနာလားအခုတမျိုးတွေးခုနတမျိုးတွေးခုနတမျိုးတွေးခုနတမျိုးတွေးဆိုတော့ကမြဲသလားမမြဲဘူးလားနာဘူးထင်ရှားနော်ဒီနာတရားဟာတခုတည်းလားတခုပြီးတခုဖြစ်နေတာလားအခုတွေးတမျိုးခဏနေတွေးတမျိုးခုနတမျိုးဒါဆိုတခုပြီးအဟောင်းပြတ်တိဖြစ်အဟောင်းပြတ်တိဖြစ်အဟောင်းပြတ်တိဖြစ်နေဆင်းနေတယ်ပေါ့အခုတွေးရတမျိုးဒီအတွေးပြောက်ပြီးမှနောက်တွေးတခုပေါ်လာနောက်တွေးတခုပြောက်ပြီးမှနောက်တွေးတခုပေါ်လာဟုတ်လားအဲ့တော့တွေးမြင်ကနေမြင်နေမြင်နေဟာစိုက်ကြောက်ပါခလားဟုတ်လားကြည့်နေတဲ့အပံချလိုက်ဘယ်လိုဆိုတော့လမ်းခွန်အပံတော့တခါညော့တော့ခဲ့တာအဲ့ဒါဆိုရင်ဒီစိတ်ကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမဖြစ်နေဘူးလားတစ်ခုပြီးတစ်ခုဆိုတာဆိုကြတဲ့ကောကမပြောင်းလဲနေဘူးလားပြောင်းလဲနေတာလားဟဲ့တောင်းလဲနေတဲ့ဆိုကြတဲ့ကဒီနာတရားမြဲသလားမမြဲဘူးလားမမြဲဆိုနိုင်စားလားနိုင်စားလားအနိုင်စားဘာအနိုင်စားလဲဆိုနာအနိုင်စားပြောတော့မလားခါတာဆိုရင်ကြောက်အနိုင်စားနာအနိုင်စားပေါ်ပြီးပြောက်ပြီးပြည့်လို့နိုင်စားတခုမှမြဲတာမရှိဘူး။ဟောင်းပြောက်လိုက်တင်းဖြစ်လာလိုက်ဟောင်းပြောက်လိုက်တင်းဖြစ်လာလိုက်ခန္ဓာကိုယ်တက်မှဒီလိုဖြစ်နေတယ်နော်။အဲ့ဒါကိုပါလို့ပါလဲ။နားလဲအောင်တော့ပါလေ။ဘာလို့မလဲ။အဲ့ဒါတဘောပင်ကိုပကတိအရှိတဘောအရှိအရှိတည်းတရားမဆိုတာအဲ့ဒါကိုပြောတာ။တဘောပေါ်လာဟဲ့။ဘာဖရကနေပြီးတော့အဲ့ဒါကနေပြီးတော့မတည်ဘူးဆိုရင်တဲ့အဲ့ပုံမှာဘာလို့လဲအတွေးတဲ့ကနေပြီးစိတ်ကြီးအာရုံကြီးများပြီးတော့လောဘဒေါသမောဟတွေဖြစ်သွားတယ်။မတည်ရင်လောဘဒေါသမောဟဖြစ်တယ်။လောဘဒေါသမောဟဖြစ်ပြီးတော့သောကပရိဒေဝဒုက္ခတောမနာတွေဖြစ်တယ်။နော်။တည်တယ်ဆိုရင်ဘာဖြစ်တယ်လဲဆိုညံဖြစ်တယ်။တည်မှဖြစ်တယ်လေ။ညံဖြစ်တယ်ဆိုရင်ညံကဘာကိုတည်အောင်တတ်တယ်လဲကိလေသာကိုတည်အောင်တတ်တယ်။ပေါင်းသေးအောင်ပါတယ်။တနည်းအားဖြင့်လောဘဒေါသမောဟကိုဉာဏ်နဲ့ခန္ဓာတစ်ခုတိနေတယ်ဆိုရင်လောဘဒေါသမောဟကိုမောထောက်ပြီးတာဖြစ်နေတယ်။ဟုတ်လား။ဆိုခန္ဓာတစ်ခုခုတိနေဖို့ဒီတားလေအရေးကြီးတယ်ပေါ့။ဘာတိနေဖို့လဲဟဲ့။ဟောခန္ဓာတစ်ခုခုတိနေရမယ်။ရုပ်ဆိုနေရုပ်တိနေရမယ်ပေါ့။ပယ်ချစ်တိရမလဲဆိုအပြောင်းအလဲချစ်တိရမယ်။နာမ်ဆိုနေနာမ်တိနေရမယ်။ဘယ်လိုတိရမလဲဆိုအပြောင်းအလဲပြောင်းလဲနေတဲ့သဘောကိုတိအောင်အချင်းတည်ရအဲ့လိုတည်နေတဲ့အချိန်မှာလောဘလည်းမဖြစ်ဘူးတောတာလည်းမဖြစ်ဘူးဆိုပါစို့ဝင်နေတဲ့ထွက်နေထွက်နေဝင်နေလုံနေဝင်နေထွက်နေတဲ့အတွေးမရှိဘူးတည်နေတဲ့အချိန်မှာအတွေးသားပြီဆိုကြတဲ့ကဒီမှာမတည်တော့ဘူးရှင်းပြောဟလားတည်နေတဲ့အချိန်မှာဘာလို့ရှိနေလဲဆိုရင်ဉာဏ်ရှိနေပါရှိနေတယ်လေအာဉာဏ်ရှိနေတဲ့အချိန်မှာအတွေးမရှိတော့ဘူးအဲ့ချာအတွေးအစတော့ဝိဝိတခါဝိဝိတခါပြောမှာပေါ့ကျန်ရနိုင်တော့ရင်မဝင်တော့ဘူးကွာအတွင်းနေသွားတယ်နော်အတွင်းနေသွားတော့ဘာဖြစ်သလဲလောဘတွေဒေါသတွေမောဟတွေမာနတွေနေသွားတော့တော့သဘောပေါက်လိုက်လောဘဒေါသမောဟနေဘာဖြစ်သလဲဆိုနေရထိုင်ရတာလွတ်လာတယ်ရှင်းနေပြီနေချင်တယ်ပေါ့ဟုတ်လားအဲ့ဒီကနေပြီးတော့မှတဖြည်းဖြည်းတိအောင်တော့တစ္ဆာထင်လာတယ်တောကသစ္စာဒုတိယသစ္စာနိရောဓသစ္စာမကသစ္စာဆိုတဲ့သစ္စာ၄ချက်တပင်းနဲ့ထင်လာလို့အဲ့ဒါဘုရားတရားဟောပြနေတာဟိုမှာဘုံဘုံနာလို့မဲ့ဥဒရာတို့သာသမိတုဒုက္ခတာကိုဘုရားဟောတဲ့အဲ့ဒီကြောင့်လည်းညစ်မှန်းသူကြည့်ကြည့်တဲ့အခါတော့တကယ်ချင်းနေတဲ့ဒုက္ခတာကိုဟိုရုပ်နဲ့ဘုရားဖြစ်ဒီနောက်ဖြစ်ကြောထင်ဟိုကြည့်လိုက်ရင်ဘုရားဟောတဲ့အဲ့ဒီမဲ့ရုပ်လည်းမမြဲဘူးဒီနာလည်းပဲခုနတိလေးဒီနာတိလေးဒီနာတိလေးခုနတိလေးဆိုတော့မမြင်အောင်ရုပ်လည်းမမြင်နာလည်းမမြင်ပါလားမမြင်ဘူးလို့သိတဲ့အချိန်ကကြတော့အဲ့ဒီအတိအချိန်ခံပြီးဘုရားဘုရားရှင်ကတက်စားတင်လိုက်အဲ့ဒီမမြင်ချင်းဆိုတဲ့ရုပ်တရားဟာလည်းပဲဒုက္ခတက်စားပဲဟ
ဟုတ်တိတဲ့အတိတိလဲကြောင်းလဲနဲ့တိနေတဲ့အရာတွေပဲဒုက္ခသစ္စာလေးပေါင်းလိုက်ရင်ဒုက္ခသစ္စာတခုပဲရှိတော်သည်အဲ့ဒီဒုက္ခသစ္စာကိုဘာလို့လဲဆိုတော့ဉာဏ်နဲ့သိရတယ်သိရင်ဒုက္ခဆိုတဲ့ဟာဖြစ်ချင်းဖြစ်ချင်းညာလိမ့်ဖြစ်ချင်းဖြစ်ချင်းဆိုတဲ့ဟာကရုပ်နာတို့ရဲ့ဖြစ်ချင်းဖြစ်ချင်းအဲ့ဒါဒီဒုက္ခသစ္စာအဲ့ဒါကိုကြည်ဒါဒုက္ခသစ္စာဒုက္ခပဲဒုက္ခပဲဒုက္ခလို့နှလုံးသွင်းသွင်းလိုက်တဲ့အချိန်ဒေသနာဆုံးနောက်ဆုံးကြတော့ဘာလဲဒီဒုက္ခကြီးချုပ်ဆုံးသွားလိမ့်မယ်ဒုက္ခဆုံးရင်ဘာဖြစ်မလဲဒုက္ခဆုံးရင်ဖြစ်ဖြစ်ဆုံးမှာဖြစ်ဖြစ်ဒုက္ခဆုံးမှာနိုင်ပါမယ်လို့ရမယ်လက်ရှုလက်ရှုချုံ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 တရားဒိဋ္ဌာဆုံးမိကုန်ချုပ်တဲ့အခါကျတော့ခန္ဓာဖြတ်ဆုံးချုပ်သွားသုံးတော့ဆလုံးချုပ်သွားချုပ်သွားရင်လည်းချက်ချင်းမြင်လိုက်တာချက်ချင်းနိုင်ပါတစ်ချက်မြင်လိုက်တာတခါလဲမိုက်ခွင့်ပြီးမြင်လိုက်ပြီးတဲ့အချိန်ကျတော့သူတို့ပေါပေါပေါကဆန်းဆန်းဖြစ်။အဲဒီအချိန်မှာသူတို့ဘာဖြစ်သွားလဲ။တရားဆုံးတာနဲ့သောတာပန်ဒီပါရောရ။ဘာတည်တယ်လဲ။အော်သောတာပန်ဒီပြီ။သောတာပန်ဆိုတာဘာလဲဆိုတော့နိဗ္ဗာန်တခါမြင်ဖို့သွားတယ်။နော်။သောတာပန်ဆိုတာဘာလဲ။နိဗ္ဗာန်ကိုတခါမြင်။ဘာနဲ့မြင်တာလဲဆိုမဲ့ဉာဏ်နဲ့မြင်တာ။ပါဉ္စနဲ့မြင်လိုက်ဟမိညာနဲ့တစ်ချိန်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်အပင်လေးပါးတကားပိုက်သွားတယ်။သူသိရင်ငရဲလည်းမကြောက်ဘူး၊တရိစ္ဆာလည်းမဖြစ်တော့ဘူး၊တိတ်တာလည်းမဖြစ်တော့ဘူး၊အတုတည်းလည်းမဖြစ်တော့ဘူး။ဘဝဆိုင်ချာသွားပြီ။တပံတရာလုံးအပင်လေးပါးချတယ်လို့မရှိတော့ဘူးပေါ့။တောတာပါဖြစ်ပြီးတဲ့ပုဂ္ဂိုလ်တရားအားမထုတ်ပဲလဲမနေနိုင်တော့ဘူး။နေတယ်။တံတရာတစ်ချောင်းလုံးကသူမကောင်းတာတွေမကောင်းတာတွေမကောင်းတာတွေလောက်ခဲ့တဲ့မကောင်းမှုအကုသို့ကအကုန်လုံးပဲဆုံးပြီတူအပင်ရောက်စီတဲ့အကုသို့ကမဲ့နဲ့ဖြတ်တတ်လိုက်တာအပင်မရောက်နိုင်တော့ဘူးနောက်ထပ်လည်းပဲသူကအပင်ကိုရောက်စီတတ်တယ်မကောင်းဘူးဘယ်တော့မှမလုပ်တော့ဘူးတော်တော်ပါဆိုတာဖယားဘုံမှာယုံကြည်တယ်တရားဘုံမှာယုံကြည်တယ်သံဃာဘုံမှာယုံကြည်တယ်ကံကံရဲ့အကျိုးဘုံမှာယုံကြည်တဲ့စိတ်အပြည့်ဖြစ်သွားတာယုံကြည်ပြီးတော့မှဘာလဲဆိုတဲ့အခါမိမိတရားကိုမိမိယုံကြည်တောတပတိမဲ့ဖြစ်တာလို့ဒီဆိုအဲ့ဒီပုံကိုအတွေးခေါ်ယူစားတယ်အကုန်လုံးကြောက်သွားအတိညာအတိကနာမတက်မထားဘူးနော်ပြည်စည်းဥစ္စာပေါ်မှာနာမတက်ထားတော့ဘူးအတိညာအတိကထားတာသူ့ဘဝအသက်ခန္ဓာမှာအတိညာတော့သူမချစ်မြတ်လို့တေးချင်းတေးသောပါစေအတိညာနဲ့တေးပဲဒါပဲနော်တရားမှလည်းမကြောက်တော့ဘူးကွာဘာလို့တရားမှမကြောက်တာလဲလိုက်ရတိငဲသွားတယ်ကွာဒီအနေပြီးသိသိရင်တော့နတ်ပြည်ရောက်မယ်နတ်ပြည်နဲ့နိုင်ပါဝင်မယ်သူ့ကိုသူသိသွားတယ်ဒါဆိုတော့တော့ပြောင်းကျင်ဖို့မကောင်းဘူးကောင်းတယ်နော်ဘာတော့တတိယကောင်းနေတော့ဝင်ကြပါကောင်းလားကောင်းလားကဲကြည့်အခုမောင်မောင်နားနဲ့မြေဥဒ္ဒရာမိသားတစုလုံးကဘာဖြစ်သွားပြီလဲဆိုအကုန်လုံးတော့တော့ပါလေဖြစ်ကုန်ကြပြီကြည့်အရှင်သာတိဗုဒ္ဓကအကြောင်းခံပြီးတော့အကြံတန်ကားဆိုတာအဲ့ဒီမှာလောကတွေအကျိုးစီးပွားအတွက်ပွင့်လာခြင်းဖြစ်တယ်ဘုဒ္ဓလောကေသမုပ္ပါဒ်တော်ရှိတယ်သဘောပါတယ်ဘုရားပွင့်လာတာလောကသားတို့အတွက်အဲ့တော့စောစောတန်းတော့တန်ကားဆိုတဲ့ဟာလောကရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့တန်ကားလေအဲ့ဒါတန်ကားအကြောင်းပြုပြီးတော့မှအခုလောကီယတနာတတိတည်းမဟုတ်ပါဘူးလောကုတ္တရာယတနာတတိဖြစ်သွားပြီနော်လောကုတ္တရာယတနာပါလို့တတာသီလတုဒ္ဒစာဟာပညာခိသိဥတ္တပအဲ့ဒါသူတော်ကောင်းဥစ္စာရေရနာခဏပါပြောစမ်းပါလေအာသောတပန်ဖြစ်သွားရင်ဓာတ်ဒီမဲသွားပြီသဒ္ဓတရားလည်းရှိသွားပြီသီလလည်းရှိသွားပြီဘဝတုဒ္ဒတွေခန္ဓာနဲ့ပတ်သက်တဲ့ဘဝတုဒ္ဒတွေလည်းအကုန်လုံးရှိသွားပြီဒုဒ္ဒစာကလူရတားကလည်းအခါတည်းပုံပျော်သွားပုံပြီးလူတန်းပေးကားတာပုံပြီးတော့ဝါဒပါပါနော်ဒုဒ္ဒစာကပညာရှုံးနိုင်ရဲ့အကြောင်းအကျိုးတွေကိုသူခွဲခြားတတ်လိုက်တတ်သွားပြီ။ခရီးမကောင်းမှုလုပ်ရမှာတခါရှက်သွားမှာမလုပ်ရတော့ဘူး။ရည်ကြစကားမှတိုင်မပြောရတော့ဘူး။ဒါပဲပြောရမှာလေအဲ့ဒါတော့။ဝိသကဆိုရည်ကြစကားပြောပြီးတော့မှတော့တပိုင်းပဲအိမ်ထောင်တည်လိုက်တာတော့။တော့တပိုင်းဆိုပြီးအိမ်ထောင်မတည်ဘူးလို့မထင်နဲ့။တော့တပိုင်းအိမ်ထောင်တည်သေးတယ်။ဝိသကကြောင့်မှဆိုခုနကသမီးကလေးကနေပြီးတော့သူတော့တပိုင်းဖြစ်တာပဲ။ဒါပေမဲ့ကြည့်ကြထားပြီလေကြည့်ကြထားပြီးတော့မှအိမ်ထောင်တည်တယ်သာသမီပနေရောအမွေတော့ဆို20ရဲ့ဟာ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 ဟ
ตัวตะไบแม่ตัวตะไบสุดได้ไอ้ทองมาเตียตรงบ่อไอ้นี่สุดหลุลงน้องดูไม่ด้วยนี่เน่ตัวตะไบเนี่ยแหละไอ้ตัวตะไบสุดอ่ะหนีเปียงตาละไปสิดาโหเบลีบงตะกาไปตานี่เนาะหลุลงกันมันดูเนี่ยปิ๋อตัวเลยปิ๋อจังไม่ก้อมอกุโตไม่ยอมหรอกหละอะสมตันชินเอาเลยตูลงๆไม่ยอมละแกก้อมดิเตียญาติก็ตะก็สุดตอมันบอกน่าจะที่ผิดเลยจังบอกว่าทานะอยู่เยวิบัตนะอยู่เยเปล่าซะมั้ยเหรอเอ๊ะไอ้จังเนี่ยปัดไปแล้วตะลงแท้เปล่าเอามั้ยส่งลดตัดโตอะไรกันไปได้เลยอะกูตรุแม่เนี่ยปัญญาที่ยอมออกอ่ะป่าอฉิขันน่ะแหละส่งลดชิงโกอฉิขันส่งลดตัดมาหลดตัดเนาะအရာအလုံးအရှင်းပြေးတယ်ဟုတ်လားလောစွန်တို့တဲ့ဆိုင်ပြည်စီဥစ္စာပတ်ဆောင်ရမလားခုအတွင်းနဲ့ညစ်ကတဲ့ဆိုင်ကိုဆောင်ရမလားဘုံတွင်းနဲ့ညစ်ကတဲ့ဆိုင်ကိုဆောင်တာအဲ့မှာလွတ်လွတ်လပ်လပ်နေတတ်တယ်နော်ကဲဟုတ်ပြီအဲ့ဒါဆိုဒီတိတိဆောင်လို့ရမလားတရားအထုံးမလားဟဲ့ဟာတရားအထုံးမှဆောင်တတ်တာမဟုတ်ဆိုဆောင်တော့နော်အဲ့တော့တရားအထုံးဖို့မကောင်းလားကောင်းရင်ဆက်လက်ပြီးတော့ကြိုးစားကြအထုံးကြခုမမောင်းနိုင်ပဲဥဒ္ဒရာကြီးလော့ဘီယတနာတစ်ထည်မတဆက်လောက်တော့ရတနာတိတိဖြစ်သွားကြသလိုသူတို့ဒီသူတမီးရတယ်အတိအတိသူတို့အတွက်တရားထိုင်ဖို့ဆိုတဲ့အခန်းလောက်ထားပေးတဲ့အတိုင်းသူနေရနေရတရားထိုင်ကြတယ်တိုင်းတရားထိုင်သူတမီးလည်းတရားထိုင်သူအဖေလည်းတရားထိုင်သူအမေလည်းတရားထိုင်ပျော်စရာကြီးပေါ့လောကဘလောက်အောင်အောင်အမစာပေါ်လည်းမပူရတော့ဖို့လည်းမပူရသူ့အလောက်ဆိုသူများတွေလောက်ပေးချင်တာအချမ်းရနေနဲ့အချွေကိုရနေနဲ့သူတို့တရားထိုင်တရားနာတာလည်းပဲအဲ့ဆိုပြောစရာကောင်းလိုက်အဲဒီတိုင်းပဲဆက်လက်ပြီးတော့ကြိုးစားပွားများအထောက်ထားပါစေကုန်သတည်းအထောက်နိုင်တင်လည်းပဲလွယ်ကူသောအချက်တင်များသောအသိဉာဏ်တို့ဖြင့်မဲ့ဖို့လိုက်ပါသောလွယ်ကူလင်းများစွာတည်နေခွင့်ရည်ရပါစေမေတ္တာပို့မယ်လိတ်ဆိုကြောင်းဒီနေ့ယနေ့ရောက်လာတို့သူကချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေပြင်းစင်ဝိနေအိကြပါစေဤတော်တွင်မှာနတ်များစွာချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေပြင်းစင်ဝိနေအိကြပါစေဤတော်ပေါ်ရောက်လာညာသူနာချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေကျင်းစဉ်ဝိနိုင်ဧကြပါစေနှုံးဆောင်များစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေကျင်းစဉ်ဝိနိုင်ဧကြပါစေအောင်ကျိုးလူရသန္တပြေဝါကြပါစေယနေ့ယခုအချိန်ကာလသမယတို့၌မိမိတို့သည်တသံသမယသောလူဝယ်ဝတ္ထုအစုစုတို့ကိုလူတိုင်းရတဲ့ဒါနကုသိုလ်ကံစေတနာနဲ့တရားမနာမည်အချိန်ကာလအတွင်း၌မိမိတို့သည်တသံသမယစောင့်ထိုင်းဆက်တည်ရတဲ့၅ပါးသီလအစရှိတဲ့သီလကုသိုလ်ကံစေတနာဒါနအကျိုးဝိပဿနာအကျိုးနဲ့ဆက်စပ်ပတ်သက်၍နာခံမတာတဲ့ဓမ္မတဝနာကုသိုလ်ကံစေတနာတရားနာမည်ဒီအချိန်ကာလအတွက်နဲ့ဝိနည်းသတ္တဝါတွေကိုကျမ်းမာရာကျမ်းမာကြောင်းချမ်းသာရာချမ်းသာကြောင်းနဲ့ဆက်စပ်ပတ်သက်ပြီးဘုရားရတဲ့မေတ္တာဝါနာကုသိုလ်ဤသို့မြတ်မြတ်ပေါင်းပါတော်ကုသိုလ်ဆူဆူတို့ကြောင့်ဒီနေ့ကစနိဗ္ဗာန်ရည်ဘဝတည်းအောင်စိတ်ရှင်လန့်၍ချမ်းသာမှမှချမ်းသာသာရှိတော်မူကြပါသေးကုန်သတည်း